ရှင်နေပြုတဲ့ကုသိုလ်နဲ့ဆက်ပြီးတော့နှုမောရဏတရားလိုက်နာခြင်းသုံးဖွဲ့ရာတရားစကားဟောကြားပြီးရှင်းစကြအမြတ်တမ်းပေးဝေခြင်းဒီကိစ္စနေရကိုဆောင်ရွက်ပေးမယ်ရှင်နေသာသနာတော်နှစ်2558ခုနှစ်ကောဇာတကရေ1386ခုနှစ်ပြာတုလာဇန်9ရက်ခရစ်နှစ်2014ခုနှစ်ဒီဇင်ဘာလ29ရက်စနေနေ့မှာစကိုင်းတောင်ရွများချက်ကြာကြောင်းတိုက်လာရောက်ပြီးကုသိုလ်ပြုကြတဲ့ကုသိုလ်ရှင်များကရန်ကုန်မြို့ကြည်မြင့်တိုင်မြို့နယ်ရွှေကုန်းသူအိမ်ယာမှာနေထိုင်ကြတဲ့ဒေါက်တာရဲလင်းဒေါ်စပယ်ခင်လေးထွန်းတာမောင်ရဲမှန်တမီမမြတ်သီရီလင်းမိသားစုတို့ဖြစ်ပါမိမိတို့မိသားစုဟာကျေးဇူးရှင်မိခင်ကြီးတို့ယူယူဝေရဲ့မွေးနေ့မင်္ဂလာကိုကြောင်းပြုပြီးမြတ်စွာဘုရားကြောင့်တိုက်တန်ဃာတော်ရှင်မြတ်ပေါင်းအားနေ့လည်ကမွေးမြတ်သောဆွမ်းခဲဝေဘောဇင်များဆက်ကလှူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုစီပူအားထုတ်တယ်တရဏဂုံသုံးပါးနဲ့တကောသီလတော်မြတ်ကိုလည်းပဲခံယူဆောက်တည်ကျင့်သုံးတယ်တန်ဃာတော်ရှင်မြတ်တို့ဟောကြားတော်မူတဲ့ပရိတ္တရားတော်အနုမောဒနာတရားတော်ကိုလည်းပဲယိုယိုသေးသေးလေးလေးစားစားနာကြားကြတယ်။အဲ့တော့ဘုန်းကြီးအနေနဲ့ပိဋကစာပေမှာဖျားရှင်ဟောကြားတော်မူခဲ့တဲ့တရားတော်လေးတွေကိုစူးစီးထုတ်နှုတ်ပြီးတော့လက်ဆင့်ကမ်းအမွေဆိုတဲ့ခေါင်းစည်းနဲ့ဟောပေးမယ်။လက်ဆင့်ကမ်းအမွေဆိုတာကဘုန်းကြီးတို့မျက်စိနဲ့မြင်နိုင်တဲ့ရွှေငွေမြေကြောက်တန်းပရမီစတဲ့သမဲ့ပစ္စည်းတွေကိုလက်ဆင့်ကမ်းပေးတဲ့အမွေမျိုးလေးပဲရှိတယ်။သာသမီတွေကိုပညာတက်မြောက်အောင်သင်ပေးထိုက်တန်တဲ့ဘွဲ့ဒီဂရီရအောင်ပြုပြင်ဆောင်ရွက်ပေးပြီးတော့အသက်မွေးဝမ်းကြောင်းအတွက်အတတ်ပညာဆိုတဲ့အမွေတွေပေးတဲ့ပေးနည်းလည်းပဲလက်ဆင့်ကံအမွေရှိတယ်ပေါ့ခုဘုန်းကြီးဟောကြားမဲ့လက်ဆင့်ကံအမွေကယနေ့ဗုဒ္ဓဘာသာနိုင်ငံလို့ပြောတဲ့မြန်မာနိုင်ငံမှာဖျားရှင်ဖြစ်စေခြင်းခဲ့တဲ့ယဉ်ကျေးမှုဆန္ဒတွေယဉ်ကျေးမှုအမွေနှစ်တွေပျောက်ွယ်လို့နေပါဖြစ်သွားခဲ့ပြီအဲ့တော့ဖျားရှင်ကဖြစ်စေတော်မူခြင်းနဲ့ဒါပေမဲ့ဗုဒ္ဓဘာသာဝင်တွေကလိုက်နာကျင့်သုံးမှုအားနည်းပြီးတော့ပျောက်ွယ်လူနိဗ္ဗာန်ဖြစ်နေတဲ့လက်ဆင့်ကံအမွေလေးတွေအကြောင်းကိုဘုန်းကြီးကဟောပေးမယ်။အဲ့တော့ဘုန်းကြီးတို့လက်ဆင့်ကံအမွေပေးခြင်းပါတယ်ဆိုရင်ကိုကရှေးဦးစွာဒီအမွေတွေနှလုံးသားထဲမှာဂိမ်းအောင်အောင်ကြိုးစားရတယ်။အဲ့တော့ဒေါက်တာရဲလင်းတို့မိသားစုရောမိမိတို့ကြံတဲ့ဝန်ထမ်းဓမ္မမိတ်ဆွေမိသားစုတွေရောဒါလေးကိုစူးစူးဆိုင်ဆိုင်နာယူပြီးတော့ဒီလက်ဆင့်ကံအမွေလေးတွေပျောက်ပြတ်မသွားအောင်မိမိတို့အနေနဲ့တက်နိုင်တယ်မြထိမ့်သိမ့်မယ်နောက်မျိုးဆက်တွေကိုလက်ဆင့်ကံပေးဝေးမယ်ဒီလိုစိတ်ထားလေးနဲ့နာယူပေးဖို့အဲ့တော့ရှေ့ရနေပြီးတော့မိမိတို့အနေနဲ့တခါတရံမှာပြုမှုဆောင်ရွက်တဲ့ကိုယ်မူရာနှုတ်မူရာတွေဟာနောက်မျိုးဆက်တွေအတွက်ဒါတွေဟာလက်ဆင့်ကံအမွေဖြစ်သွားတတ်တယ်ဒါကြောင့်ကိုကိုတိုင်းလည်းပဲကျင့်သုံးဖို့အရေးကြီးတယ်ကိုကိုတိုင်းကျင့်သုံးမှကိုနှလုံးသားမှာဒီအမွေတွေထင်ရှားရှိနေမှနောက်မျိုးဆက်တွေကိုပေးနိုင်တယ်ဒါလေးကိုလည်းရှေးဦးစွာသိစေခြင်း ਨੇ အဲ့တော့ဒါနဲ့ဆက်ပြီးတော့ဘုန်းကြီးတို့ယနေ့အခါမှာနိုင်ငံတော်ကောင်းစားအောင်မိသားစုကောင်းစားအောင်မိမိတို့လုပ်ငန်းအတူလုပ်ကြတဲ့ဝန်ထမ်းတွေစိတ်နေစိတ်ထားမြင့်မြတ်အောင်ကြိုးစားနေတဲ့အချိန်မှာဘုန်းကြီးဖျားရှင်လက်ထက်တုန်းကကိုပရိသတ်ကိုအင်မတန်အဆင့်တန်းမြင့်တဲ့ပရိသတ်ဖြစ်အောင်ပြုစုပျိုးထောင်သွားတဲ့ရှင်ဥပသေနအကြောင်းလေးကိုနည်းနည်းလေးပြောပြပေးမယ်။အဲ့တော့ရှင်ဥပသေနဆိုတာကရှင်သာရိပုတ္တရဲ့ညီတော်အရင်းမှာမြတ်စွာဘုရားကရှင်ဥပသေနနဲ့ပတ်သက်လို့မြတ်စွာဘုရားကဤတည်းပွဲတစ်ခုချီးမြှင့်တော်မူခဲ့တယ်။ယဟန်နေထဲမှာအသာဆုံးဆိုတဲ့ပွဲတစ်ပွဲချီးမြှင့်ခဲ့တယ်။ဒါပါလဲဆိုတော့တမန္တပါတာတိကပွဲတဲ့
တမန္တပါတာရိကပွဲဆိုတာရှင်ဥပတေနရဲ့ပရိသတ်ကိုမြင်လိုက်ရရင်အားလုံးကအားရကြတယ်ကြည်ညိုကြတယ်ဗုဒ္ဓဘာသာဝင်တွေလည်းပဲကြည်ညိုစိတ်တွေပို့ပြီးတော့တိုးလာတယ်သာသနာအတွက်အားရတဲ့စိတ်တွေဖြစ်လာတယ်အခြားဘာသာဝင်ပုဂ္ဂိုလ်တွေလည်းပဲရှင်ဥပတေနရဲ့ယဟန်ပရိသတ်ကိုမြင်လိုက်ရရင်ငေးမောလို့ဒါကြောင့်ပဝန်းကျင်မိမိပရိသတ်နဲ့တကွာအားလုံးရဲ့ကြည်ညိုခြင်းကိုဖြစ်စေတတ်တဲ့ပရိသတ်ဖြစ်သွားတယ်။ဆိုလိုတာကရှင်ဥပတေနဟာပရိသတ်အထိမ့်သိမ့်အကောင်းဆုံးရှင်ဥပတေနထိမ့်သိမ့်တဲ့ပရိသတ်ဟာအင်မတန်မှအဆင့်တန်းမြင့်မားတဲ့ပရိသတ်ဖြစ်တယ်။ကြည်ညိုစရာကောင်းတယ်။မြင်လျရတဲ့ပုဂ္ဂိုလ်တွေအတွက်သာသနာအတွက်အားရစရာကောင်းလောက်အောင်ပရိသတ်ထိမ့်သိမ့်ကောင်းတယ်ပေါ့။ဒီပွဲကိုမြတ်စွာဘုရားကပေးတော်မူတယ်အရှင်သာရိပုတ္တရာတို့အရှင်မောဂလန်တို့အရှင်အာနန္ဒာတို့တောင်ဒီပွဲမျိုးမရခဲ့ပါဘူးအဲ့တော့ရှင်သာရိပုတ္တရာရဲ့ညီတော်ဖြစ်တဲ့ရှင်ဥပတေနပရိသတ်ထိမ့်သိမ့်တဲ့နေရာစွန့်ရီမြင်မာတဲ့ဤတည်းပွဲသူကိုရတော်မူခဲ့ပါတယ်အဲ့တော့တနေ့သောအခါမှာမြတ်စွာဘုရားကတာဝတိမျိုးဇေတုံအကြောင်းမှာတရင်သုံးနေတဲ့အချိန်ဘုရားရှင်ကယဟန်တွေကိုတားမြစ်ထားတယ်ခွင့်ပန်ထားတယ်ငါဘုရား၃လလောက်တပါတဲ့ဂိမ်းအောင်ပြီးတော့ဖလားသမဘက်ချမ်းသာနဲ့တရင်သုံးပဲငါဘုရားထံကိုဆုံးပို့တဲ့ယဟန်မတပါဘယ်သူမှမလာခဲ့ကြပါနဲ့ဘုရားရှင်ကမိန်ကြားတော်မူလိုက်တယ်ဒီလိုမိန်ကြားတာလည်းပဲကြွထိုက်တဲ့ဝေနေရာတွေမရှိတဲ့အတွက်တရားဟောစရာမလိုလို့သိခါဖို့ပင်ရဲ့အကြောင်းတရားတွေပေါ်လာမှဖြစ်တဲ့အတွက်မြတ်စွာဘုရားက၃လပတ်လုံးငါဘုရားတပါတဲ့ပဲတရင်သုံးပဲငါဘုရားနဲ့ဆုံးပို့တဲ့ယဟန်မတပါးဘသူမှမလာရဒါမျိုးမိမ့်လိုက်တယ်အဲ့ဒီသာဝတိမြို့မှာနေတဲ့တန်ဃာတရားလည်းပဲမြတ်စွာဘုရားထံဘသူမှမသွားရသွားလို့ရှင်ပါစိတ်အဘက်တင်စီဒါမျိုးလေးသူတို့ကလည်းသိခါဖို့မလုတင်တာတွေကိုလုတ်ကြတယ်အဲ့ဒီအချိန်မှာရှင်ဥပတေနရှင်သာရိပုတ္တရဲ့ညီရင်းဖြစ်တဲ့ရှင်ဥပတေနသူ့ရဲ့ပရိသတ်ယဟန်900နဲ့တူမြတ်စွာဘုရားထံစီကတ်တယ်အဲ့တော့တာဝတိမျိုးယဟန်တွေကလည်းမြတ်စွာဘုရားထံမသွားရလို့ကတိကဝတ်ပြုထားတဲ့အချိန်မှာပဲရှင်ဥပတေနသွားတယ်။မြတ်စွာဘုရားကရှင်ဥပတေနကိုလိုလိုလားလားပဲလက်ခံပြီးတော့နှုတ်ဆက်စကားမိန့်တော်မူတယ်။ကျမ်းမာရေးကြောင်းလေးတွေမိန့်တော်မူခဲ့တယ်။အဲ့တော့မိန့်တော်မူပြီးတော့ရှင်ဥပတေနရဲ့တပည့်တစ်ပါးအနီးနန်းလေးမှာထိုင်နေတာကိုမြင်တော့ဒီယဟန်ရဲ့ပုံသဏ္ဍာန်ကကျင်းဝတ်နယ်လေပြည်စုံနေကြီးညိုစရာလဲကောင်းနေပန်းတကူတင်ငန်းကြီးဝက်ထားတယ်ပန်းတကူတင်ငန်းဆိုတာဈေးတို့တုတ်တန်းတို့အဲ့ဒီလိုနေရာမျိုးတွေသွားပြီးတော့အဝတ်တွေကိုကောက်ဆက်ချုပ်ဈေးစိုးကပပိန်တူထိုးပြီးဝက်ရတဲ့တင်ငန်းလူတွေလှူထားတဲ့တင်ငန်းမဟုတ်ဘူးပေါ့အဲ့လိုအဖာသေးတွေများတဲ့ပန်းတကူတင်ငန်းကြီးကိုဝတ်ပြီးတော့ရှင်ဥပတေနရဲ့တပည့်တစ်ပါးကဘုရားရှင်ရဲ့မနီမဝေးမှာထိုင်နေတယ်ကြီးညိုစရာကောင်းလိုက်တာဒီတော့မြတ်စွာဘုရားကအဲ့ဒီယဟန်ကိုမေးတော်မူတယ်ရှင်ဥပတေနနဲ့စကားပြောပြီးတဲ့မူတဲ့အခါမှာယဟန်နဲ့သင်ကပန်းတကူသင်္ကန်းကိုမြင်လို့သလားမြင်လို့နှစ်သက်ပါသလားဒါမျိုးမေးလိုက်တယ်ဒီတော့ယဟန်တော်ကလက်ဝှေ့ချပြီးမှန်လားပါဘုရားတပည့်တော်ပန်းတကူသင်္ကန်းကိုမမြင်လို့မနှစ်သက်ပါဘူးအမှန်တိုင်းပဲလျှောက်လိုက်တယ်မမြင်လို့မနှစ်သက်ပဲနဲ့ဘာဖြစ်လို့ပန်းတကူသင်္ကန်းကြီးကိုဝှ့ယုံနေရတာလဲဘုရားရှင်ကထပ်ပြီးတော့မေးတော်မူလိုက်တယ်ဒီတော့ယဟန်တော်ကမှန်ပါဗျာတပည့်တော်ရဲ့ဥပစ္စေဆရာကပန်းတကူသင်္ကန်းကိုဝှ့ယုံလေးရှိပါတယ်ဒါကြောင့်တပည့်တော်အနေနဲ့လည်းပန်းတကူသင်္ကန်းကိုမမြင်လို့မနှစ်သက်ပဲနဲ့ဆရာသမားဝှ့ယုံတဲ့အတွက်ဝှ့ယုံရပါတယ်ဒါမျိုးလေးလျှောက်လိုက်တယ်လျှောက်တော့မြတ်စွာဘုရားကရှင်သာရိပုတ္တရာရဲ့ညီတော်ဥပတေနမထေရကိုမေးတော်မူတယ်ဥပတေနတင်းရဲ့ပရိသတ်ဟာတိတ်ပြီးတော့ကြီးညိုစရာကောင်းလာကြီးလားကြီးညိုစရာကောင်းလိုက်တာတင်းဒီပရိသတ်ကိုဘယ်ပုံဘယ်နည်းများဆုံးမဩဝါဒပေးသလဲဒါမျိုးမေးတော်မူလိုက်တယ်ဒီတော့ရှင်ဥပတေနသူကျင့်သုံးတဲ့လမ်းစဉ်လေးကိုမြတ်စွာဘုရားကိုလျှောက်ထားခဲ့မြတ်စွာဘုရားတဲ့တပည့်တော်ထံလာပြီးတော့ယဟန်ပြုခြင်းမာတဲ့ဥပ္ပစေပြုပြီးတော့ယဟန်ပြုခြင်းမာလေလို့လျှောက်တဲ့ပုဂ္ဂိုလ်တွေတပည့်တော်ထံကနေတိယူပြီးတော့တပည့်တော်ထံတပည့်ခံပြီးတော့နေခြင်းမာတဲ့ဆိုတဲ့ပုဂ္ဂိုလ်တွေလာလျှောက်တဲ့ကတပည့်တော်ကပြောပါတယ်အေးငါကတော့
တော်ကြောင်းမှာပဲနေတယ်မြို့ရွာနီးကြောင်းနေမနေဘူးငါကဆွန်ခံပြီးတော့စားတယ်လူတွေလာပြီးတော့ဆွန်ကြိုင်ပို့တယ်ဆွန်နေငါမဖုံးပေးဘူးပြီးတော့ငါကပန်တကူတင်ငန်းကိုဝတ်တယ်တရားဓမ္မတွေလူတဲ့တင်ငန်းကိုမဝတ်ဘူးအဲ့တော့ငါကတော်ထဲမှာနေတယ်ဆွန်ခံပြီးတော့စားတယ်ပန်တကူတင်ငန်းကိုကောက်ပြီးတော့ဝတ်ယုံတယ်တကယ်လို့တင်တို့အနေနဲ့လည်းပဲတော်မှာနေနိုင်မယ်စွန်ခံစားနိုင်မယ်ပန္တကူသင်ငန်းကိုဝုတ်ယုံနိုင်မယ်ဒီလိုအာမခံချက်ပေးတဲ့သူဆိုရင်တော့တပည့်တော်အနေနဲ့ဥပဇေလုပ်ပြီးတော့ယဟန်ခံပေးပါတယ်နေတကြီးပေးပြီးတော့ယဟန်ပြုမိခိုခွင့်ပေးပါတယ်ဖရာတဲ့တကယ်လို့သူတို့အနေနဲ့တော်ထဲမှာမနေနိုင်ပါဘူးစွန်ခံမစားနိုင်ပါဘူးပန္တကူသင်ငန်းမဝတ်နိုင်ပါဘူးလို့ဒီလိုတပည့်တော်ရဲ့စကားကိုဝန်မခံနိုင်ပါဘူးအမမခံနိုင်ပါဘူးဆိုရင်တပည့်တော်နေနဲ့ဥပစေလုပ်ပြီးယဟန်ခံမပေးပါဘူးတပည့်တော်နေတည်ပေးပြီးတော့တပည့်ဖြစ်နေလက်ခံပြီးတော့မဆုံးမပါဘူးမြတ်စွာဘုရားတပည့်တော်တပည့်တန်ဃာတွေကိုဒီပုံဒီနည်းဆုံးမဩဝါဒပေးပါတယ်အဲ့တော့ဒီလိုလျှောက်ထားတော့မြတ်စွာဘုရားကတာရုတာရုဥပတေနဥပတေနဥပတေနတာရုတာရုကောင်းပါပြီစွာကောင်းပါပြီစွာသာရုခောတွံဥပတေနပရိတံဝိနေတိတဲ့ဥပတေနသင်ဟာပရိသတ်ကိုအကောင်းဆုံးဆုံးမနိုင်ပါပေတယ်လို့မြတ်စွာဘုရားကအရှင်ဥပတေနကိုသာရုခောပြီးတော့ချီးကျူးတော်မူခဲ့တယ်အဲ့တော့မြတ်စွာဘုရားချီးကျူးတော်မူတယ်ဆိုတာသာရုခောတယ်ဆိုတာနောင်လာနောက်သားယဟန်တော်တွေလည်းပဲတပီမွေးပြီးတော့လက်ခံကျင်တယ်ဆိုလို့ရှိရင်ကိုယ်တိုင်ကောင်းကောင်းမွန်မွန်ကျင့်သုံးပါကိုယ်တပည့်တွေကိုလည်းပဲကိုယ်လိုကျင့်သုံးနိုင်မှာတပည့်ဖြစ်တဲ့လက္ခဏာလို့ဒီလိုမြတ်စွာဘုရားကနောင်လာနောက်သားတွေကိုသင်ခန်းစာပေးတဲ့သဘောပါပဲ။နှီးပေးလိုက်တဲ့သဘောပါပဲ။အဲ့တော့ရှင်ဥပတေနရဲ့ယဟန်ပရိသတ်တွေ900လောက်ဟာဘာဖြစ်လို့ကြီးညိုစရာကောင်းနေတာလဲ။အဲ့တော့ရှင်ဥပတေနကငါကဒီလိုကျင့်နေသင်တို့လိုက်ပြီးတော့ကျင့်နိုင်လို့ရှိရင်ယဟန်ခံပေးမယ်လို့အာမခံချက်ရတဲ့ပုဂ္ဂိုလ်ကိုပဲရန်ခံပေးတယ်အဲ့တော့ငါပြောတယ်လို့လို့ငါလုပ်တယ်လို့မလုပ်နဲ့ဆိုတော့ဆေးဟာမျိုးမဟုတ်ဘူးကိုယ်တိုင်လည်းပဲစအူးစွာကျင့်သုံးတယ်ကိုယ်တိုင်ကျင့်သုံးပြီးတော့တပည့်တွေကိုလည်းပဲကျင့်သုံးနိုင်အောင်နောက်ကနေပြီးတော့လမ်းကြောင်းပေးတယ်တဲ့ဒါကြောင့်ဘုန်းကြီးတို့လက်ဆင့်ကမ်းအမွေပေးမယ်ဆိုရင်ရှင်ဥပတေနထုံးကိုနှလုံးမူလို့ရှိရင်ဘုန်းကြီးတို့ဝန်တန်းနေတယ်မှာလည်းပဲကောင်းဆောင်ဖြစ်တဲ့ပုံကိုယ်တွေကအတိတ်အဖြစ်တဲ့ဝန်တန်းတွေအတုလိုက်နိုင်အောင်ကိုကနေရှေ့ရနေစံပြဖြစ်နေနေပြရပါတယ်ကိုကစံပြဖြစ်နေမနေဘဲနဲ့ဒီလိုဒီလိုလုပ်ဒါဆိုရင်တော့ဒီလိုဆုံးမဩဝါဒစကားတွေဟာဒီလိုအကြံပေးတဲ့စကားတွေဟာအသက်မပါတဲ့အကြံပေးအဆုံးမဩဝါဒတွေဖြစ်သွားတတ်ပါတယ်ဒါကြောင့်ဘုန်းကြီးရှေးဦးဆိုတာလက်ဆင့်ကမ်းအမွေဆိုတဲ့တရားကိုဟောတဲ့အခါကိုကနေလက်ဆင့်ကမ်းအမွေပေးခြင်းပါတယ်ဒါဆိုရင်ကိုကနေရှေ့ကနေစံပြအဖြစ်နဲ့နေပြပါဒါမှဘုန်းကြီးတို့အောက်လက်ငယ်သားတွေမျိုးဆက်တွေသားသမီးတွေတပည့်တွေကိုမိမိတို့အနေနဲ့ပြောဆိုရတာပေါ့ပေါ့ပါပါလေးနဲ့အားလုံးဟာအချိုကျပြီးတော့ကောင်းမြတ်တဲ့ကိုယ်အတိုင်းဝိုင်းလေးပဝန်းကျင်ကောင်းလေးဖြစ်သွားနိုင်ပါတယ်နိုင်ငံတကာနိုင်ငံမှာဦးဆောင်နေတဲ့ဝန်ကြီးချုပ်တွေသမ္မတတွေတိုင်းပြည်သူပြည်သားတွေကိုလက်အောက်ကဝန်ထမ်းတွေကိုကောင်းစေချင်ပါတယ်ဆိုရင်ကိုကရှေးဦးစွာစံပြဖြစ်နဲ့နေပြရပါတယ်စံပြဖြစ်နဲ့မနေဘဲနဲ့စကလုံးလှလှပပလေးတွေဘလောက်ပဲပြောနေနေအသက်ဝင်တဲ့ပြိတ္တကောင်းမွန်တဲ့ပြိတ္တတန်ရှင်းတဲ့ပြိတ္တမဖြစ်နိုင်ဘူးဒါဘုန်းကြီးတို့သင်ခန်းစာပေးလိုက်တာပါပဲဒါကြောင့်လက်ရှင်းကမ်းမွေပေးခြင်းပါတယ်ဆိုရင်ရှေးဦးစွာကိုကောင်းကောင်းပုံသွင်းပါပုံသွင်းကောင်းအောင်ကြိုးစားပါဒါလေးကိုဘုန်းကြီးကရှေးဦးစွာတတိပေးတဲ့သဘောနဲ့ဝန်တန်းနေအားလုံးရောဒေါက်တာရဲလင်းမိသားစုကိုရောဒါလေးကိုရှေးဦးစွာဘုန်းကြီးကပြောပါတယ်အဲ့တော့ခုဘုန်းကြီးပြောမယ်လက်ဆင့်ကမ်းမွေဆိုတာအချင်းချုပ်ဘုန်းကြီး၄မျိုးလောက်ပြောမယ်နံပါတ်၁အတန်ချက်ဆက်နဲ့ဆက်တဲ့ယဉ်ကျေးမှုအမွေနံပါတ်၂ဖွင့်ပန်တဲ့ယဉ်ကျေးမှုအမွေနံပါတ်3ဖိမ့်မှန်တဲ့ယဉ်ကျေးမှုအမွေနံပါတ်4ဝန်ချတောင်းမှန်တဲ့ယဉ်ကျေးမှုအမွေဆိုပြီးဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေဖျားရှင်ကဖြစ်စေခြင်းပေမဲ့
ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေရဲ့နှလုံးသားထဲမှာပျောက်ကွယ်လူနီးပါးဖြစ်နေတဲ့တည်ရင်ကျေးမှုအမွေလေးရက်ကိုဘုန်းကြီးအကျဉ်းချုပ်တက်နိုင်တယ်များနားလည်အောင်ပြောပေးမယ်။အဲ့တော့ဒီရင်ကျေးမှုအမွေလေးရက်ကိုမိမိတို့အနေနဲ့ပထမရှေးဦးစွာကိုယ်တိုင်ကျင့်သုံးပြီးတော့ကိုယ့်ရဲ့မျိုးဆက်ကိုယ့်ရဲ့တပည့်တွေကိုယ့်ရဲ့ပဝန်းကျင်ကိုမိမိတို့အနေနဲ့လက်ဆင့်ကမ်းအမွေနဲ့အောင်ကြိုးစားမယ်။လက်ဆင့်ကမ်းအမွေပေးနိုင်အောင်ကြိုးစားပြီးဆိုရင်ဒါမိမိတို့ရဲ့တာဝန်ကျေတာပဲ။ဒါကိုရည်ရွယ်ပြီးတော့ဘုန်းကြီးလက်ဆင့်ကမ်းမွေဆိုတာဒါလေးကိုပေးတာအဲ့တော့နံပါတ်1အတန်ကျက်ဆက်ရင်ကျေးမှုနဲ့ပတ်သက်ပြီးတော့ဘုန်းကြီးကလက်ဆင့်ကမ်းမွေလေးကိုယ်တိုင်ကျင့်သုံးနိုင်ဖို့ကိုယ်တိုင်ကျင့်သုံးပြီးတော့ကိုယ့်ရဲ့ဆက်နွယ်နေတဲ့ပုဂ္ဂိုလ်တွေကိုလက်ဆင့်ကမ်းပေးနိုင်ဖို့ဒါလေးကိုရှင်းဥစွာပြောမယ်ကဲအားလုံးလက်အုပ်ချီပြီးတော့လိုက်ဆိုကြည့်လိုက်ကြာသင်သူများကြာစေသာဖွင့်ညာအတန်ချက်ဆက်တွေကြာသင်သူများကြာစေသာဖွင့်ညာအတန်ချက်ဆက်တွေဖြောဖြေမှုတက်တာလွန်တက်နှိမ့်ဆက်မကောင်းပေဖြောပြေမှုတက်ตาလွန်တက်နှိမ့်ဆက်မကောင်းပေမြတ်စွာဘုရားဆုံးအမလုံးဝဆန့်ကျင်နေမြတ်စွာဘုရားဆုံးအမလုံးဝဆန့်ကျင်နေဖျားစကားလိုက်နာကြရှောင်ရှားဆူညံအတန်တွေဖျားစကားလိုက်နာညာရှောင်ရှားဆူညံအတန်တွေအဲ့တော့နံပါတ်1အတန်ကျက်ဆက်ရင်ကျေးမှုနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့လည်းကိုယ်တိုင်ခံစားခဲ့ရတယ်ဒါလေးကိုယနေ့ဒေါက်တာရဲလင်းမိသားစုနဲ့ဝန်တန်းတွေအားလုံးနားလည်အောင်ဘုန်းကြီးပြောပေးမယ်။အဲ့တော့လူထုတော်မှာစာရေးဆရာမကြီးကသူ့ရဲ့တောင်းတိုင်သာကြားဆိုတဲ့ဆောင်ပါးထဲမှာဘလို့ရေးထားလဲဆိုတော့ကြာတင်သူများကြာစေသာဖွင့်ညာအတန်ကျက်ဆက်တွေတဲ့ဒါကိုဘုန်းကြီးကကြပြားလေးတန်ပေါက်လေးဆက်ထားတာ။အဲ့တော့တန်ကျက်ဆက်ဖွင့်တယ်ဆိုတာကကြာတင်သူတွေကြားပါစေဆိုတဲ့စေနာမေတ္တာနဲ့အတန်ကျက်ဆက်ဖွင့်ရတာ။အဲ့တော့တန်ကျက်ဆက်ဖွင့်တာကြားတဲ့သူတွေကြားပါစေ။ဘာကြီးရွယ်ချက်လဲမေး။ဖြောဖြေမှုထက်တာလွန်တက်နှိမ့်ဆက်မကောင်းပေ။အဲ့တော့ဖြောဖြေမှုပေးခြင်းလို့တခြင်းတန်လေးကြားပြီးတော့စိတ်ငြိမ်းချမ်းစေခြင်းလို့တခြင်းတန်လေးကြားပြီးတော့ပင်မမှုတွေပယ်ဖြောက်စေခြင်းလို့အတန်ကျက်ဆက်ကိုသုံးရတာ။ဒါယူမဲ့လို့ဖြောဖြေမှုအဆင့်တက်လွန်ပြီးတော့နှိမ့်ဆက်တဲ့အဆင့်ရောက်သွားပြီဆိုရင်ဒါလုံးဝမကောင်းပါဘူးဒီလိုဆိုလိုတာအဲ့တော့ဘုန်းကြီးတို့ဂျာနယ်တွေသတင်းစာတွေထဲဖတ်တဲ့အခါမယံကုန်းမြို့နယ်မှာအတန်ကျက်ဆက်ဖွင့်တာနဲ့ဆွန်လောင်းပတ်ဓမ္မယုံကအတန်ကျက်ဆက်တစ်ပတ်ကိုတရက်နှစ်ရက်ဖွင့်တယ်အဲ့တော့အတန်ကျက်ဆက်ဖွင့်တာနဲ့ပတ်သက်ပြီးတော့မြို့မိမြို့ဖမြို့သားတယောက်နဲ့အတန်ကျက်ဆက်ဖွင့်တဲ့လူနဲ့စကားများရန်ဖြစ်ဟိုကလည်းပဲဆွန်လောင်းတာသာသနာပြုတဲ့လုပ်ငန်းလုပ်တာတန်ကျက်ဆက်ကြီးကိုမိုင်ကုံဩပြီးတော့ဖွင့်ဟိုကလည်းပဲနာမခံတာနေပိုင်းအလုပ်လုပ်ရမနဲ့အစိုးရထားပြီးတန်ကျက်ဆက်ဖွင့်အရေးတရားပြက်စိတ်တရားတူဓာတ်ထုံမှုတွေဖြစ်သွားခဲ့တယ်ဒါပါဖြစ်လို့လဲလို့မေးရင်ဘုန်းကြီးတို့အတန်ကျက်ဆက်ဟာဖြောပြေးမှုပေးဖို့ကြာတင်သူတွေကြားပါစေဆိုတဲ့စေတနာနဲ့ဖွင့်ရမယ်အတန်ကျက်ဆက်ကိုသူတို့အနေနဲ့ငါတို့ဘာသာရေးလုပ်တာပဲဒီတစ်ချက်သေးကိုယူပြီးတော့အများထိခိုက်မှုရှိမရှိမသိပဲနဲ့အတန်ကျက်ဆက်ဖွင့်တော့နောက်ဆုံးဘာသာရေးသာသနာပြုပါတယ်ဆိုတဲ့ပုံကိုယ်တွေဟာဓာတ်ထုံမှုတွေဖြစ်သွားတယ်တဲ့ဒါဘုန်းကြီးတို့ဂျာနယ်မဂဇင်းတွေဂျာနယ်သတင်းစာတွေထဲမှာတွေ့လေရတဲ့ဒါလေးတွေမကြာမကြာတွေ့နေရစာရေးဆရာမကြီးလူထုတော်မှာကိုယ်တိုင်လည်းပဲ तू က84လမ်းမှာတောင်ကြီးမှာနေတော့ထီတယ်တွေတရားခွေရောင်းတဲ့ပုံကိုယ်တွေ
တန်ကျက်ဆက်မျိုးစုံကြီးကိုဖွင့်ပြီးတော့လမ်းမပေါ်မှာအိမ်နံလေးမှာရောင်းနေသူကစာရေးတဲ့အလုပ်ရေးရတာအင်မတန်မှစိတ်ချင်းရဲပါတယ်ဒါမျိုးလေးပြောတယ်ပေါ့နောက်တစ်ခါဘုန်းကြီးနဲ့ရင်းနှီးတဲ့မန္တလေးမြို့ကပုဂ္ဂလိကနာမည်ကြီးဆေးရုံတရုံကပါမောက္ခဆရာဝန်မကြီးတယောက်ကလည်းဘုန်းကြီးနဲ့စကားဆက်ပြောတယ်ဘာပြောလဲဆိုတော့သူ့အိမ်နံမှာဓမ္မယုံရှိပါတယ်တဲ့ဓမ္မယုံကအတန်ကျက်ဆက်ကြီးတွေကိုမလိုအပ်ဘဲနဲ့အချိန်ကြီးကျဲလောင်းစွာဖွင့်နေတော့သူ့အနေနဲ့စိတ်ဆင်းရဲလိုက်တာတဲ့ဒီတော့ဂောပကလူကြီးတွေနဲ့အတန်ကျက်ဆက်ဖွင့်တဲ့လူတွေနဲ့သူ့မှာမကြမကြရံဖြစ်ရပါတယ်အဲ့တော့ဘုန်းကြီးတို့ပဋ္ဌာန်းလို့ဆိုရင်တော့ကုသလောဓမ္မောအကုသလတဓမ္မတဥပနိတယပစ္စေနပစ္စယောကုသူကအကုသူဖြစ်အောင်ပကတုပနိတယနဲ့ကျေစုပြုလိုက်တာပဲလောက်တာကတော့ကုသူတဲ့ဒါပေမဲ့လို့အလိုက်မတိတော့ငါမှန်တာလုပ်တာပဲဖျားပွဲကျင်းပတာပဲဆွန်းလောင်းပတ်တံမယုံမှာအတန်ချက်ဆက်ဖွင့်တာပဲတရားပွင့်တာပဲဒီလိုသူတို့အနေနဲ့မှန်တာလုပ်တာပဲဆိုပြီးတော့ဖွင့်လိုက်တာတစ်ဖက်သားမှာစိတ်ဆင်းရဲတွေဖြစ်လို့အဲ့တော့ကိုလုံးလိုက်တဲ့လုပ်ငန်းတစ်ခုကိုအကြောင်းပြုပြီးတော့အာလုံးစိတ်ဆင်းရဲကိုဆင်းရဲဖြစ်မယ်အရေးတွေပြက်မယ်ဒေါသတွေထွက်နေမယ်အကုသိုလ်တွေဖြစ်နေမယ်ဒါဆိုရင်ကိုကြောင့်အကုသိုလ်တွေဖြစ်နေတာကိုတန်ကျက်ဆက်ဖွင့်လိုက်တဲ့ကြောင့်သူတစ်ပါးတွေအကုသိုလ်ဖြစ်နေအဲ့ဒီအကုသိုလ်ကိုကပေးတာတဲ့ကိုလည်းအကုသိုလ်တွေတိုးနေတာဒါဝင်မသိကြအောင်ဒါကြောင့်ကိုတန်ကျက်ဆက်ဆိုတာလိုအပ်တဲ့လောက်ကလေးပဲဖွင့်မှာအဲ့တော့မလိုအပ်ဘဲနဲ့ဖွင့်ဖြိုပြည်ကြီးအဆင့်တဲ့တာလွန်ပြီးတော့နှိမ့်ဆက်တဲ့အဆင့်ရောက်သွားရင်မကောင်းပါဘူးဒါကိုပြောတာအဲ့တော့ဘုန်းကြီးတို့ကိုယ်တိုင်လေးပဲတခါတည်းမှာဟောဒီနံမှာတန်ကျက်ဆက်ကြီးတွေကြီးကျယ်ဖွင့်ရအလူတန်းရှိတဲ့အခါအဲ့တော့ကြီးကျယ်ဖွင့်တော့တခြင်းလေးဖွင့်တော့ဘုန်းကြီးတို့ကြောင်းတိုက်ကစာတင်တိုက်ဆိုတော့ဘာဖြစ်လဲဖျားဟုတ်တခြင်းဖျားဟုတ်ပြုလို့မရမေတ္တာပွားလို့မရညာပိုင်းတရားရှုမှတ်ခြင်းတန်ခါးတွေစုပေါင်းပြီးတရားအထုတ်တဲ့ခြင်းတရားထိုင်လို့မရယခုလိုတရားဟောရင်တရားဟောလို့မရအစင်မပြေအကုသိုလ်တွေဓမ္မတရေတွေဖြစ်လိုက်တာအဲ့တော့ဘုန်းကြီးတို့ကတော့ဒါတွေကိုသိနေတော့ဘုန်းကြီး62ခုနှစ်ကလေးကဒီကျောင်းရောက်တယ်ရောက်ကလေးကအတန်ကျက်ဆက်မဖွင့်ပါနဲ့ဘာမှကျောင်းပြုပြီးတော့အတန်ကျက်ဆက်မဖွင့်ပါနဲ့တရားကိုယ်ကိုပဲအတန်ကျက်ကြီးနဲ့မဖွင့်ပါနဲ့တရားနာခြင်းနဲ့တူတူသက်သာလေးဖွင့်ပြီးလေးလေးစားစားနာပါအဲ့တော့တရားကိုယ်အတန်ကျက်ဆက်ကြီးဒီနဲ့ကျက်ကြီးဖွင့်တယ်ဖွင့်တော့ဘာဖြစ်လဲသူများမကြားရဘူးလားကြားရင်တော့ကြားမှာပေါ့လေးလေးစားစားနိုင်တော့ကောင်းတာပေါ့သို့တော့ဘုန်းကြီးတို့များဆက်ကြအကြောင်းတိုက်အနည်းမှာတည်တကူစေယုံရှိတယ်တကြီးဝါကြီးဆရာတော်တွေကီလာနာပုဂ္ဂိုလ်တွေနေကြတယ်နောက်ဘုဘတ်မှာမိုးကုတ်ရိပ်သားရှိတယ်တရားရှိမှတ်တဲ့ယောဂီတွေနေကြတယ်များဆက်ကြအကြောင်းတိုက်မှာစာသင်စာကြားလုပ်တဲ့တန်ခါတော်တွေတရင်သုံးနေကြတယ်အဲ့တော့ပရိယတိလည်းပဲအလုတ်ပြတ်မှာပဲပฏิပတ်လည်းပဲအလုတ်ပြတ်ကြမှာပဲစေယုံတက်နေတဲ့ပုဂ္ဂိုလ်တွေလည်းပဲစိတ်ဒုက္ခရောက်ကြမှာပဲဒီတော့ဘုန်းကြီးကမြတ်စေတ္တရောက်ကြရအတန်ကျက်ဆက်လုံးဝမဖွင့်ရအတန်ကျက်ဆက်ကြီးတွေနဲ့စူးစူးညံညံနဲ့လှူကျင်ပါတယ်ဆိုရင်တော့အခြားနေရာမှာသွားလှူပါဒါမျိုးပဲမေတ္တာရက်ခံလိုက်ရတော့တာအဲ့တော့ဘုန်းကြီးတို့အတန်ကျက်ဆက်ရဲ့သဘောဟာဖြိုဖြည့်ရေးအဆင့်လောက်ပဲကောင်းပါတယ်ဒါတောင်မှသူတော်ကောင်းတွေကအတန်ပလန်စူးညံတာမကြိုက်ပါဘူးကဲအလုံးပြန်ဆိုရအောင်ကြာသင်သူများကြာစေသာဖွင့်ညာအတန်ကျက်ဆက်တွေဖြောဖြေမှုထက်သာလွန်တက်နှိမ့်ဆက်မကောင်းပေမြတ်စွာဘုရားဆုံးအမလုံးဝဆန့်ကျင်နေဒီလိုဆူညံမှုတွေအတန်ကျက်ဆက်ကြီးတွေဖွင့်တာဘုရားရှင်အဆုံးမဘုရားရှင်သာသနာနဲ့ဖီလာကန့်လန့်ဖြစ်နေပါတယ်လို့ဒီလိုဆိုလိုတာဘုရားစကားလိုက်နာကြရှောင်ရှားဆူညံအတန်တွေအဲ့တော့ဘုရားစကားဘုရားရှင်ရဲ့သာသနာနှလုံးသားထဲမှာတည်ခြင်းပါတယ်တကိုယ်ရေဘုရားရှင်ရဲ့သာသနာနှလုံးသားထဲမှာကိန်အောင်ခြင်းပါတယ်ဆူညံတဲ့အတန်ကြီးရှောင်ရှားပြီးတော့ငြိမ်းချမ်းတဲ့ဒေတာဖြစ်အောင်တိဆောက်ပါလို့ဒီလိုဆိုလိုရင်းဖြစ်တယ်အဲ့တော့ဘုန်းကြီးက
အတန်ချက်ဆက်တည်းမဖွင့်မှနဲ့လို့တော့မတားလို့ပေါ့ဒါပေမဲ့ဖြောဖြည့်ရင်းအဆင့်နဲ့မတားအောင်စူညံပြီးတော့နှိပ်ဆက်တဲ့အဆင့်မရောက်အောင်မိမိတို့အနေနဲ့ကိုယ်တိုင်လည်းပဲတည်ရင်ကျေးမှုတွေကိုလိုက်နာစေခြင်းနဲ့ကိုယ့်ရဲ့မျိုးဆက်တွေကိုလည်းပဲနားရရနေနှလုံးသားထဲဒီဆွဲသွားတဲ့အဆင့်ဒီရောက်အောင်ကိုယ်ကိုယ်တိုင်လည်းပဲပြောပြပေးစေခြင်းနဲ့ဒါဆိုရင်သာသနာပြုတာတဲ့သာသနာဆိုတာဘုရားရှင်ရဲ့အဆုံးအမပြုတာဆိုတာတည်မြဲသွားတာဘုရားရှင်ကစုညံတန်မကြိုက်ဘူးစုညံတန်ကိုရှောင်ကျင်လိုက်ရင်ဘုရားရှင်ရဲ့အဆုံးအမနှလုံးသားထဲမှာဂိမ်းသွားတာဒါသာသနာပြုတာပဲအဲ့တော့သာသနာပြုတယ်ဆိုပြီးဘုရားပွဲကြီးတွေမှာဘုရားမကြိုက်တဲ့ပွဲတွေထက်ဇပွဲတွေထက်ရံဖြစ်ကြအမိုက်တရိုက်တွေပြည့်ဒါဘုန်းကြီးတို့သူတို့ကတော့သာသနာပြုတယ်လို့ပြောခြင်းပြောမှာသို့သောဘုရားရှင်ရဲ့သာသနာဆုံးမလောလောဆယ်တော့နှလုံးသားတည်းကနေပြောက်ပြီးတော့သာသနာကွယ်နေပါတယ်ဒါလေးတွေကိုသိစေချင်တာဘုန်းကြီးအကြောင်းလေးသုံးခုထပ်ပြီးတော့အကျယ်ချက်ပြီးထောက်ပြပေးဦးမယ်ပါလဲဆိုတော့ဘုန်းကြီးတို့တာဝတိမြို့မှာမြတ်စွာဘုရားကသိခါဖို့ပညာထည့်တာရှိတယ်အပတ္တောအန္တရာဂရေကမိတ္တာမိတိသိခါကရဏီယာအပတ္တောအန္တရာဂရေနိတိဒိဋ္ဌာမိတိသိခါကရဏီယာကျမ်းတွေကျင့်ရမယ်၊တာမဏေတွေကျင့်ရမယ်၊ရှင်ကျင်းဝတ်ထဲမှာပါတယ်။အတန်တူတူလေးပြောပြီးတော့ရွာထဲမှာနေမယ်။အတန်တူတူလေးပြောပြီးတော့ရွာထဲမှာနေထိုင်မယ်။ဒီလိုကျင့်ရမယ်။မြတ်စွာဘုရားမကျင့်ရင်ဒုက္ခအဘက်တင့်စီအဘက်ပညတ်တော်မူခဲ့တယ်။ဘာဖြစ်လို့လဲဆိုတော့တောင်ထီမြို့ထဲမှာဘုန်းကြီးတို့ဆဘကီယဟန်ရဲ့တပည့်ဆယ်နွယ်တွေကအိုကျဲအိုကျဲနဲ့စကားပြောပြီးတော့လမ်းသွားကြအိုကျေအိုကျေနဲ့စကားပြောပြီးတော့ရွာတွေကမြို့တွေကအိမ်မှာထိုင်ကြဒါတွေကိုဘုန်းကြီးတို့လူတွေကမြင်တွေ့သွားတယ်တောင်ထီမြို့ဆိုတာအရိယာတွေနေတဲ့မြို့လူဦးရေ9ကြေရှိတဲ့နေရာမှာ9ကြေကအရိယာပုဂ္ဂိုလ်တွေနေကြတာဒီတော့အရိယာသူတော်ကောင်းတွေဆိုတာကစိတ်ငြိမ်မှုကိုနှစ်သက်တော့ဒီယန်းတွေရဲ့ပြုမှုတွေဟာသာသနာနဲ့မလျော်ပါဘူးမကြည်ညိုသေးတဲ့ပုဂ္ဂိုလ်တွေကြည်ညိုဖို့မဖြစ်နိုင်ပါဘူးကြည်ညိုပြီးတဲ့ပုဂ္ဂိုလ်တွေပို့ပြီးတော့ကြည်ညိုလာဖို့လုံးဝမဖြစ်နိုင်ပါဘူးသာသနာနဲ့မအပ်ဆက်ပါဘူးဆိုပြီးတော့အဲ့ဒီစူညံစူညံစကားပြောတဲ့ဉာဏ်တွေကိုကေရကြအောက်တန်းစားတယ်လို့သဘောထားပြီးတော့ကြည့်ရှုခံရတယ်အဲ့တော့လူတွေကေရတာကိုဉာဏ်တွေကကြားတော့မြတ်စွာဘုရားသွားလျှောက်တော့မြတ်စွာဘုရားကမြို့တွင်းရွာတွင်းမှာထိုင်တဲ့အခါပဲဖြစ်ဖြစ်သွားလာတဲ့အခါပဲဖြစ်ဖြစ်အတန်တိုးတိုးပြောရမယ်လို့သိက္ခာပုဝိနည်းသိက္ခာပုကိုပညတ်ခဲ့ပါတယ်အဲ့တော့အကြောင်းရှိရင်တော့တမျိုးပေါ့အကြောင်းမရှိဘူးဆိုရင်တော့အတန်တူတူပဲပြောပါဘယ်လောက်ထိတူတူပြောရမလဲဆိုတော့ဘုန်းကြီးတို့78ပေလောက်ရှိတဲ့အိမ်တိမ်မှာမထေသုံးမထိုင်နေကြတဲ့အစာမှာအကြီးဆုံးမထေရထိုင်နေအလယ်မှာဒုတိယမထေအဆုံးမှာအငယ်ဆုံးမထေထိုင်နေအဲ့တော့78ပေရှိတဲ့အိမ်လေးကိုမှန်းကြည့်လိုက်မထေသုံးမယဟန်သုံးမအစာအလယ်အဆုံးသုံးမထိုင်နေကြတယ်အဲ့တော့အစမှာထိုင်နေတဲ့မထေကြီးကအလေယယဟန်နဲ့စကားပြောတဲ့အခါမှာအဲ78ပေရှိတဲ့အခန်းထဲမှာအလေယယဟန်ကစကားဆံကိုလည်းကြားတယ်။စကားလုံးကိုလည်းကွဲကွဲပြားပြားနားလေတယ်။အဲ့အဆုံးဆုံးမှာထိုင်နေတဲ့ယဟန်ကအတန်တော့ကြားတယ်။ဘာပြောတာလဲပီပီသားသားမသိဘူးဆိုရင်အဲ့ဒါတိုးတဲ့အတန်နဲ့တကယ်လို့အဆုံးဆုံးမထေကြီးကပြောလိုက်တဲ့စကားဟိုဘက်အဆုံးမှာထိုင်နေတဲ့ယဟန်ကအတန်လေးပဲကြားတယ်စကားလုံးလေးပီပီသားသားကွဲကွဲပြားပြားကြားတယ်အဲ့ဒါဆိုရင်အဲ့ဒါကြေလောင်တဲ့အတန်လို့ခေါ်တယ်အဲ့လောက်ကြေကြေကြီးပြောရင်မြတ်စွာဘုရားကအာဘသင်စီလို့မြတ်စွာဘုရားကသိခါဖို့ပညတ်တော်မူခဲ့အဲ့တော့ဘုရားရှင်ဟာဘုန်းကြီးတို့တိုးတိုးတက်တာစကားပြောတာစိတ်ငြိမ်မှုဘလောက်လိုလားတလေကဲအားလုံးဆိုကြည့်မြတ်စွာဘုရားဆုံးအမလုံးဝဆန့်ကျင်နေဖျားစကားလိုက်နာကြရှောင်ရှားဖျားစကားလိုက်နာညာရှောင်ရှားစူညံအတန်တွေအဲ့တော့စူညံတဲ့အတန်ဟာဖျားရှင်မကြိုက်ပါဘူးအဲ့တော့ဖျားရှင်ကကြွားတဲ့မြို့တဲ့တွင်မဆူရလို့ပြညတ်တာလားဘယ်ဟုတ်ပါ့မလဲဘုရားရှင်ကိုယ်တော်မြတ်စတုမာရွာအနီးမှာရှစ်ရှားတော်တဲ့ကြောင်တစ်ကြောင်မှာတရင်သုံးတဲ့အချိန်ရှင်သာရိပုတ္တရနဲ့ရှင်မောကလန်ကယဟန်တက်900ကိုခေါ်ပြီးတော့မြတ်စွာဘုရားကိုဖူခိုင်းတယ်တရားနာခိုင်းတယ်
တရားနာခွင့်ရရင်သူတို့ပါရမီရလျော်ဆိုတာတရားတို့တရားမြတ်တွေရရှိသွားနိုင်တယ်ဒီလိုကြံစီနဲ့မြတ်စွာဘုရားတရင်သုံးနဲ့ရှေရှားတော်တွေကအကြောင်းကိုရှင်သာရိပုတ္တရာနဲ့ရှင်မောကလံကယဟန်တင်900ကိုခေါ်ပြီးတော့သွားတယ်အဲ့တော့ဒီအကြောင်းကိုရောက်တဲ့အခါယဟန်တွေရဆူလိုက်တာအတန်ကြီးတွေကအထက်ဆိုရင်လည်းပဲအမြင့်ကြီးတက်သွားတာဘေးအကျဲဆိုရင်လည်းအိုကျဲအိုကျဲနဲ့ဘာတွေလောက်ကြတာလဲဆိုတော့အဲ့ဒီကြောင်းမှနေတဲ့ယဟန်တွေနဲ့ဒီယဟန်တစ်တွေအာဂန္တုတွေနဲ့တွေ့တဲ့အခါနေကောင်းလားကျန်းမာလားယဟန်900ရဲ့နှုတ်ဆက်တန်ကိုစဉ်းစားကြည့်လိုက်အတန်အိုကျဲအိုကျဲကြီးတွေနဲ့နောက်တခါဘာလဲဆိုတော့ကျောင်းအိယာနေရာတွေကိုတပီတော်ဆရာသမားအတွက်ဘယ်နေရာနေရာမှာလဲဗျာနေရာရတဲ့ကိုတော်တွေကလည်းကရင်နေဦးရှင်းညဝုံတိုင်းနဲ့ပရင်ပေါက်တွေဖွင့်ညအတန်တွေကထွက်လို့သူတို့ပါလာတဲ့တပိတ်လေးတွေကိုတပီတော်တပိတ်ကိုဘယ်နဲ့ထားပေးပါဗျာတပီတော်တောင်းဝေးဦးသိမ့်ပေးပါဗျာအဲ့တော့ယဟန်900နဲ့ကျောင်းတွင်းရအရှင်ယဟန်ကြီးစကားပြောလိုက်တဲ့တိုင်ကြီးကဟိမ့်ထွက်သွားတော့မြတ်စွာဘုရားကအရှင်အာနန္ဒာကိုခေါ်ခိုင်းလိုက်ပြီးတော့အဲ့ဒီယဟန်တွေကိုဗာမိတ်လဲဆိုတော့ငစိမ့်တွေတွေနဲ့ဥပမာပေးပြီးတော့မြတ်စွာဘုရားကိရဲ့ရှုံချတော်မူခဲ့တယ်။ငါရောက်တဲ့နေရာမှာအလူရဲ့ငါဝယ်နေကြတယ်လို့ကျမဘလောက်ပေးပါကျမဘလောက်ပေးပါဟိုကလည်းပဲဇေဒေရလည်းပဲအော်ဟစ်နေတယ်။အဲ့ဒီလိုငစိမ့်တွေတွေငါရောက်တဲ့နေရာမှာအလူအရဲ့ဝယ်နေကြတဲ့အတန်တွေနဲ့မြတ်စွာဘုရားနှိုင်းပြီးတော့ကိရဲ့ရှုံချတော်မူပြီးတော့အဲ့ဒီယဟန်တွေကိုဘလို့မိတ်တော်မူလိုက်လဲဆိုတော့ကိစ္စရာဘိကဝေပနာမိမိဟောနာဝမမသန္တိကေဝဋ္ဌဗန္တိယံတို့တင်တို့ဒီကြောင်းနဲ့အခုထွက်သွားကြတင်တို့ကိုငါဖျားနှင်ထုတ်တော်မူတယ်တင်တို့ဆူနံနေတဲ့အတွက်ငါဖျားရှိတဲ့နေရာမှာမနေထိုင်ဘူးငါဖျားရဲ့အနီးမှာမနေထိုင်ဘူးဆိုပြီးမြတ်စွာဘုရားကရှင်သာရိပုတ္တရာရှင်ဘောကလံရောကြောင်းနဲ့နေချက်ချင်းနှင်ထုတ်တော်မူခဲ့ပါတယ်အဲ့တော့ဘုန်းကြီးတို့မြတ်စွာဘုရားထံကိုသူတို့မြတ်စွာဘုရားဖူးမယ်မြတ်စွာဘုရားထံကတရားနာကြမယ်မြတ်စွာဘုရားနဲ့အတူတော်ကြောင်မှနေမယ်ဆိုပြီးရည်ရွယ်ချက်နဲ့လာတဲ့ယဟန်တွေနောက်ဆုံးတော့မြတ်စွာဘုရားနှင်ထုတ်တာနဲ့တွေ့ဘာဖြစ်လို့လဲကြောင်းထဲမှာဆူဆူညံညံနဲ့အော်ဆွေးနေလို့တဲ့နှုတ်ဆက်တဲ့စကားတွေကြောင်းရှင်းတဲ့အသံတွေနောက်ပြီးတော့သူတို့ရဲ့ပစ္စည်းပရိက္ခရာသိင်းတဲ့အခါမှာတပီတော့ပစ္စည်းလေးဘယ်ထားပါဗျာစသည်ဖြင့်អော်တဲ့တန်တွေမျက်စွာဘုရားទីမခံနိုင်တော့မျက်စွာဘုရားကအာလုံရှင်သာရိပုတ္တရှင်မောကလံအာမခံဆရာတော်နှစ်ပါးပါနှင်ထုတ်ပြလိုက်ခဲ့ပါတယ်အဲ့တော့ဒါလေးတွေကဘုန်းကြီးတို့စဉ်းစားသင့်တယ်ဘုန်းကြီးတို့မျက်စွာဘုရားဟာတိတ်ဆိတ်မှုကိုဘလောက်နှစ်သက်တော်မူခဲ့တယ်လေဒါလေးတွေဟာအကြောင်းတစ်ချက်ဒါကြောင့်ရွာတဲ့မြို့တဲမှာဆူညံရင်သိခါဖို့ပင်ရခဲ့တယ်ကျောင်းမှာဆူညံတော့မြတ်စွာဘုရားကရှင်သာရိပုတ္တရာရှင်မောကလံတောင်းချံမထားဘူးအလုံးနှင်ထုတ်ပြစ်ခဲ့တယ်။နောက်တစ်ခုဘုန်းကြီးတာရကာလေးပြောမယ်။ဒီဆူညံမှုကဘုန်းကြီးတို့မြန်မာနိုင်ငံမှာဘုရားရှင်ဖြစ်စေခြင်းနဲ့ယဉ်ကျေးမှုနဲ့ဘလောက်ညီတယ်လဲ။ဒါလေးကိုယနေ့ဒေါက်တာရေလင်းတို့မိသားစုရောဝန်တန်းတွေရောအလုံးမှာဆင်ခြင်စေခြင်းလို့သုံးသက်စေခြင်းလို့ဘုရားရှင်ကဘလို့ဖြစ်စေခြင်းတယ်လဲ။တို့ဗုဒ္ဓဘာသာဝင်ဆိုတဲ့သာသနာပြုပါတယ်ဆိုတဲ့လူကြီးလူကောင်းတွေကဘလို့ကျင့်သုံးနေကြတယ်ဒါလေးတွေကိုသိစေခြင်းလို့ဒါဘုန်းကြီးကဟောတာအပြစ်တင်ခြင်းလို့မဟုတ်ပါဘူးပြုပြင်စေခြင်းလို့ပါအဲ့တော့ဒီတရားလေးရတဲ့ဆင်းသိသွားတဲ့ပုံကိုယ်တွေလိုက်နာမယ်ဆိုရင်လေဒါအတိုင်းတာတစ်ခုတည်းတော့အကျိုးရှိသွားနိုင်တယ်အဲ့တော့နောက်တစ်ခုသာရကလေးဘုန်းကြီးပြောမယ်မြတ်စွာဘုရားတာဝတိမြို့မှာတရင်သုံးဇေတဝန်ကျောင်းမှာတရင်သုံးတဲ့အချိန်မြို့ထဲကိုဆုံးခံကြွားတယ်ဆုံးခံကြွားတော့မြတ်စွာဘုရားကဆုံးခံဖို့အချိန်စောသေးတယ်ဒီလိုဘုန်းကြီးတို့စဉ်းစားပြီးတော့တိဋ္ဌိကျောင်းတစ်ကျောင်းကိုသွားတယ်။အဲ့တော့အဲ့ဒီတိဋ္ဌိကျောင်းမှာပုထပါဒဆိုတဲ့ဘုန်းကြီးတို့ပရပိုက်ကပရပိုက်3000နဲ့အတူအဲ့ဒီမှာနေတရင်သုံးနေ။အဲ့ဒီကျောင်းထဲမှာတေပင်စင်တန်းကြီးကလည်းပဲပေါက်နေတယ်။ဒီဟာသူတို့ဘာသာကြားတွေအယူဝါဒဆွေးနွေးတဲ့နေရာ။အဲ့တော့ကျောင်းတိုက်နာမည်ကဧကတာလကာတဲ့ကျောင်းတိုက်နာမည်ကမန္လိကာဘုဒ္ဓလမင်းကြီးရဲ့မိဖုရားမန္လိကာရဲ့ကျောင်းတိုက်အဲ့တော့အဲ့ဒီကျောင်းတိုက်မှာပုထပါဒဆိုတဲ့ပရပိုက်ကပရပိုက်3000နဲ့တူနေတယ်မြတ်စွာဘုရားကပုထပါဒပရပိုက်ရှိရဒီကျောင်းကိုသွားရရင်ကောင်းမယ်ဆွမ်းခံဖို့စောသေးတယ်ဆိုမြတ်စွာဘုရားကတိဋ္ဌိတွေကျောင်းကိုကြွတော်မူတယ်မြတ်စွာဘုရားတိဋ္ဌိတွေကျောင်းကိုချီးမြှောက်ဖို့ကြွတယ်အဲ့တော့ဘုရားရှင်ကဘာသာကြားတွေပေါ်အခြားယူဝါဒရှိသူတွေအပေါ်မှာပြစ်ပယ်သလားမပြစ်ပယ်ဘူးလားဒါလေးကဘုန်းကြီးတို့သိတာပါတယ်
ကျွတ်သွားတော့အဲ့ဒီအချိန်မှာပရပိုက်တည်းကဘာလုပ်နေလဲဆိုတော့နိုင်ငံရေးအကြောင်းလေးပြောမျိုးသမီးကိစ္စအကြောင်းလေးပြောစစ်တိုက်တဲ့အကြောင်းလေးပြောဟိုးပြောဒီပြောမဖို့နိဗ္ဗာန်နဲ့ဖီလာဖြစ်တဲ့တွေ့ရစကားကြီးပြောပြီးတော့အတန်ကြီးကစူးညံနေကြတာ3000လောက်ပြောနေတဲ့အတန်ကြီးဟာအဲ့ချိန်မှာမြတ်စွာဘုရားကအဝေးကကြောက်လာတာလည်းမြင်ရောခေါင်းဆောင်ဖြစ်တဲ့ဘုထဘာဒပရပိုက်ကသူပရိသတ်ကိုပြောတယ်အပါတရာဘွန်တော်ဝန္တုမာဘွန်တော်တတမကတ္ထအယံတမနောဂတမောအာဂိစတိအပါတရာကမောတောခောတောအာယတမအပါတရတဝဏဝါရီအပေဝနာမအပါတရံဝိဒိတဝအပါတရံပရိတံဥပတဝိဒိတဝဥပတငမိတ္တပံမင်းကြီးယာအရှင်တို့တဲ့အတန်လေးတူတူပြောကြပါအပတရာဘွန်တော်ဟွန်တုမာဘွန်တော်တတမကတ္ထအတန်မထွက်ကြပါနဲ့တူတူလေးပြောပါအဲ့တော့ယဟန်ဂေါတမဘုရားရှင်ကိုယ်တော်မြတ်ကြွလာတယ်တူเจ้าကိုယဟန်ဂေါတမကအတန်တိုးတာကိုနှစ်သက်တော်မူတယ်အတန်တူတူလေးပြောတာကိုချီးမွမ်းတော်မူတယ်ဟောရီပရိသတ်ကြီးအတန်တည့်ညီနေတာကိုသိတဲ့အတွက်ဒုပရိသတ်စီကိုကြွလာကောင်းကြွလာနိုင်ပါတယ်လို့ဘုရားရှင်ကြွလာစေခြင်းတဲ့အတွက်ပရိသတ်ကြီးကိုပုထပါဒခေါင်းဆောင်ပရိသတ်ကပရပိုက်ကနေပြောလိုက်တာအလုံးငြိမ်းသွားတာအဲ့မှာမြတ်စွာဘုရားကြွလာတော်မူခဲ့တယ်။ဘုန်းကြီးဆိုလိုချင်တာဘာလဲဆိုတော့ဗုဒ္ဓဘာသာဝင်မဟုတ်တဲ့အခြားဘာသာဝင်တိဋ္ဌိတွေတောင်မှပရပိုက်တွေတောင်မှမြတ်စွာဘုရားတိတ်ဆိတ်မှုကိုလူလာတယ်။မြတ်စွာဘုရားလည်းမြင်လိုက်ရောသူပရိသတ်ငြိမ်းငြိမ်းနေဖို့အချက်ပေးလိုက်တယ်။ငြိမ်းသက်နေတဲ့ပရိသတ်ကိုသိရင်ယဟန်ကောထဲမှာဒီပရိသတ်ကိုကြွလာတိုက်တယ်သွားတိုက်တဲ့ပရိသတ်လူတိပြီးတော့ကြွာလာကောင်းကြွာလာနိုင်နေဆိုပြီးတော့သူတို့ဟာအချင်းချင်းတတိပေးကြတယ်အဲ့တော့မြတ်စွာဘုရားတိတ်ဆိတ်မှုလိုလာတာဟာအခြားဘာသာဝင်တွေကဟိုကတိသွားတဲ့အဆင့်ရောက်သွားခဲ့ပါတယ်အဲ့တော့ဘုန်းကြီးတို့ယနေ့ခေတ်မှာဖျားပွဲတွေဇက်ပွဲကြီးတွေထက်ဖျားပွဲတွေမှာပျော်ပွဲရှင်ပွဲတွေထက်ဖျားပွဲတွေမှာအလောင်းအစားတွေထက်အောကြာဟေကြာဖျားပွဲလေးပြီးရောဖျားဝင်ထဲမှာအပိုက်တရိုက်တွေပွားနေဒါသာသနာပြုတာဟုတ်ပါရဲ့လားဒါလေးကိုစဉ်းစားစေခြင်းလို့တတ်တော်တင်ရှားမြတ်စွာဘုရားသာအသက်ရှိခဲ့ရင်ဒီလိုပြုမှုတွေကိုရှင်သာရိပုတ္တရာတို့တောင်နှင်ထုတ်ခံရသေးတာကျန်တဲ့ပုဂ္ဂိုလ်တွေဘလို့ချင်းနေရှိသွားမလဲဒါကြောင့်မို့ဒီရင်ကျေးမှုလေးကိုလိုက်နာစေခြင်းနဲ့ကဲတစ်ခေါက်ပြန်ဆိုရအောင်ကြာတင်သူများကြာစေသာဖွင့်ညာတန်ကျက်ဆက်တွေကျော်ပြေမှုထက်တာလွန်တက်နှိမ့်ဆက်မကောင်းပေမြတ်စွာဘုရားဆုံးအမလုံးဝဆန့်ကျင်နေဖရာစကားလိုက်နာညာရှောင်ရှားစူညံအတန်တွေဒီနေ့ခေတ်မှာလဲကြောင်းထိုက်ကြီးတွေမှာပွဲလန်းနေမျိုးမျိုးလှုပ်ပြီးတော့ဂုံပြူပွဲဗာပြူပွဲဆောင်နေပါရီတီဧခံဒါမျိုးတွေဟာမြတ်စွာဘုရားသာတတ်တော်ထင်ရှားရှိဒီရင်ကျေးမှုဟာနှစ်သက်တော်မူပါမလားဒါလေးတွေကိုစဉ်းစားစေခြင်းလို့မြတ်စွာဘုရားနှစ်သက်စေခြင်းမှာတဲ့မြတ်စွာဘုရားကိုပူဇော်ခြင်းမှာတဲ့ဘလို့နီးနဲ့မိမိတို့ကျင့်သုံးသင့်တယ်လေအဲ့တော့ဘုန်းကြီးတို့ဒီကြောင်းတိုက်မှာတော့ပွဲလန်းကိုတက်နိုင်တယ်များရှောင်ကျင်ခဲ့ပါတယ်ဗာပွဲမှာတနေတဲ့မြတ်စူးစူးညံ့ညံ့ဒီအတန်ကျက်ဆက်ကြီးတွေနဲ့မလုံပြီးအောင်နောက်ဆုံးတရားခွေကိုပဲကြဲကြဲလောင်လောင်မဖွင့်အောင်ဘုန်းကြီးတို့အနေနဲ့ဒါလေးတွေကိုသိနေတော့ကြိုးစားခဲ့ပါတယ်အဲ့တော့ဒီအတန်ကျက်ဆက်နဲ့ဆက်တဲ့ရင်ကျေးမှုအမွေလေးတွေကိုလည်းပဲအားလုံးတလောက်ဆိုရင်သိသွားပါပြီသိပြီလို့ရှိရင်မိမိတို့ရဲ့မျိုးဆက်တွေတောင်လာနောက်သားတွေကိုလက်ဆင့်ကမ်းအမွေပေးပါဒီလိုလက်ဆင့်ကမ်းအမွေပေးနိုင်အောင်လေကိုကရှေးဦးဆိုတာလိုက်နာကျင့်သုံးပြီးတော့နေပေးပါလို့ပြောကြပါတယ်ဒါကဘုန်းကြီးနံပါတ်1ပြောခြင်းနဲ့အတန်ကျက်ဆက်နဲ့ဆက်တဲ့ရင်ကျေးမှုအမွေဒုတိယဘာပြောခြင်းလဲဆိုတော့ခွင့်ပန်တဲ့ရင်ကျေးမှုအမွေတဲ့အဲ့တော့ခွင့်ပန်တဲ့ရင်ကျေးမှုအမွေလည်းပဲဘုန်းကြီးတို့ဗုဒ္ဓဘာသာတွေဗုဒ္ဓဘာသာဝင်လူမျိုးတွေဘလောက်ထိနှလုံးသားမှာပျောက်ဆုံးနေတယ်ဒီသာသနာလည်းဘလောက်ထိကွယ်နေတယ်လဲဒါလေးကိုသိစေခြင်းလိုပါအဲ့တော့ဘုန်းကြီးကတာထကလေးတစ်ခုကိုရှင်းဦးစွာပြောပေးမယ်ဒီတာရကဘာလဲဆိုတော့မြတ်စွာဘုရားကယန်းတွေကိုအနုမောဒနာဝို့ဆိုတာမြတ်စွာဘုရား
ဟောကြားခဲ့တယ်ပညတ်တော်မူခဲ့တယ်သိက္ခာပုပညတ်ခဲ့တယ်ဘာလဲဆိုတော့ယခုလိုဒေါက်တာရဲလင်းတို့လိုကြောင်တိုင်မှလာပြီးတော့ဆွန်ကတာဖြစ်စေကိုယ်ရင်ကိုပင်ပြီးတော့တန်ဃာတွေကိုပင်ပြီးဆွန်ကတဲ့ခါဖြစ်စေမြတ်စွာဘုရားကဝမ်းမြောက်ဝမ်းသာဖြစ်စေနိုင်တဲ့လိုက်နာစရာကျင့်သုံးစရာတရားစကားကိုဟောပါအဲ့ဒီလိုပညတ်တော်မူခဲ့တဲ့ကျင့်ဝတ်ကိုအနုမောဒနာဝို့လို့ဒီလိုခေါ်ရတယ်အဲ့တော့အနုမောဒနာကျင့်ဝတ်ကိုဘယ်သူတွေကျင့်သုံးရမှာလဲဘယ်သူကဟောရမှာလဲဆိုတော့အကြီးဆုံးမထေရဟောကြားပါတဲ့အကြီးဆုံးမထေရကိုယ်တိုင်မဟောခြင်းဘယ်နဲ့လုံမလဲကိုယ်တိုင်မဟောခြင်းရင်ကိုယ့်ရဲ့လက်အောက်ကစွန့်နိုင်တဲ့ယန်းကိုတိုက်တွန်းပါကိုယ်ရင်လေးပဲဖြစ်ဖြစ်တိုက်တွန်းလိုက်ပါတိုက်တွန်းခံရတဲ့ကိုယ်ရင်ကဟောပါတဲ့အဲနောက်တစ်ချက်ကဘာလဲဆိုတော့အဲ့တော့မထေကြီးကမတိုက်တွန်းဘူးဆိုရင်ကိုယ်သဘောနဲ့ကိုယ်ဝင်ရောက်ပြီးတော့မဟောပါနဲ့မထေကြီးကကိုယ်တိုင်ဟောရမယ်ကိုယ်တိုင်မဟောခြင်းတိုက်တွန်းရမယ်အတိုက်တွန်းမခံရတဲ့ပုဂ္ဂိုလ်ကမဟောကောင်းပါဘူးတဲ့ဒါဘုန်းကြီးတို့မြတ်စွာဘုရားပြညတ်တာအဲ့တော့နောက်တစ်ချက်ကဘာလဲဆိုတော့တကယ်လို့မြတ်မထေကြီးကကြွားထဲမှာမြို့ထဲမှာစွန့်စားကြွားတယ်ကိုတရားနားမလဲဘူးစာတက်ပေတဲ့မဟုတ်ဘူးကိုယ်တိုင်လည်းမဟောစွန့်နိုင်တဲ့သူလည်းမတိုက်တွန်းဘူးဒါဆိုရင်ဒီလိုအခြေအနေမျိုးဆိုရင်ဘယ်နဲ့လုပ်မလဲဒီလိုအခြေအနေမျိုးဆိုရင်တဲ့မြတ်စွာဘုရားကစွန့်နိုင်တဲ့ယဟန်တော်ကမထေကြီးထံခွင့်ပန်ပြီးမှဟောပါတဲ့ကြည့်နော်မြတ်စွာဘုရားပညာပုံလေးအဲ့တော့မထေကြီးကနားမလဲဘူးကိုယ်တိုင်လည်းမဟောတခြားတစ်ပါးကိုလည်းမတိုက်တွန်းဒီခါမှဒီတိုင်းကြီးတော့ထမပြန်ပါနဲ့စွန့်နိုင်တဲ့လူကတရားဟောပါဒါပေမဲ့လူအကြီးဆုံးမထေထံမှာခွင့်ပန်လိုက်ပါတဲ့ခွင့်ပန်ပြီးမှဟောပါခွင့်မပန်ဘဲနဲ့လုံးဝမဟောပါနဲ့အဲ့တော့မြတ်စွာဘုရားကတရားဟောတဲ့အလုပ်ကောင်းတဲ့အလုပ်ကိုတောင်းမှခွင့်ပန်ပြီးမှဟောပါမြတ်စွာဘုရားကဘလောက်ထိအသေးစိတ်ပညတ်တော်မူခဲ့လဲမြတ်စွာဘုရားရဲ့အဆုံးအမဘလောက်ထိအသေးစိတ်တော်မူသလဲဘလောက်ထိဘုန်းကြီးတို့လိုက်နာကျင့်သုံးရင်အကျိုးတရားတွေတက်ရောက်မလဲဘာဖြစ်လို့လဲဆိုတော့မထေကြီးထံခွင့်ပန်တော့မထေကြီးကိုယိုသိလေးစားပြီးသားဖြစ်သွားတယ်ဒါတိပင်မင်္ဂလာကိုယ်စိတ်နဲ့ကိုငါတရားဟောတဲ့အလုပ်ပဲမထေကြီးကလည်းအလိုက်တာဘာမှမစီမံတက်ဘူးဆိုပြီးအပြစ်မတင်နဲ့ခွင့်ပန်ပြီးမှဟောပါအပြစ်တင်တဲ့သဘောနဲ့ဆိုရင်ဂါရဝတရားတွေကျင်းသွားတယ်ကောင်းတဲ့လုံဖြစ်ပြီမဲ့အကုသိုလ်တွေဖြစ်သွားနိုင်တယ်ဒီတော့အကြီးဆုံးကိုခွင့်ပန်ပြီးမှဟောပါတဲ့အဲတကယ်လို့ဘုန်းကြီးတို့အဲ့ဒီလိုတရားစွန်းစားသွားတဲ့အခါမှာနုမောဒနာဝေါ်ရတဲ့အခါမှာဒကာရမတွေရဲ့အရှင်ဘုရားဟောပေးပါတက်ရိုက်လျှောက်ရင်တော့မထေကြီးစံခွင့်မပန်ပဲဟောကောင်းပါတယ်ဒါမျိုးလေးပြညတ်ခဲ့တယ်နောက်တစ်ခါဘုန်းကြီးတို့တန်ဃာတွေစုပြီးတော့ထိုင်နေတဲ့နေရာမှာလူတွေကရောက်လာတယ်။လူတွေကနေပြီးတော့ရန်ငယ်တပောက်ဒီပြုတ်လူတရားစကားလေးမရှိပါဘုရား။အဲ့ဒီလိုဥပနိသိဏကထာလို့ခေါ်တဲ့ရောက်လာတဲ့လူတွေကိုတရားစကားပြောတဲ့အခါမှာဒဂရမတွေကစွန့်နိုင်တဲ့ဓမ္မဂရိကတပောက်ကိုတောင်းမှန်တယ်ရှင်ဘုရား။ဒီပြုတ်လူဆုံးမပေးပါဘုရား။အဲ့ဒီလိုအခါမျိုးမှာတောင်းမှအဲ့ဒီတောင်းမှန်ခံရတဲ့ဓမ္မဂရိကရန်ကအကြီးဆုံးကိုခွင့်ပန်ပြီးမှတရားစကားပြောပါကဲဘုန်းကြီးတို့သာသနာဘလောက်များယဉ်ကျေးလေအဲ့တော့မထေကြီးတွေကိုခွင့်ပန်ရင်မေတ္တာတရားဂါရဝတရားအလုံးကုသိုလ်စိတ်တွေဖြစ်တယ်ခွင့်မပန်မနဲ့ဟောရင်မယိုတရားရောက်တယ်မလေးစားရရောက်တယ်အကုသိုလ်တွေဖြစ်သွားနိုင်တယ်မြတ်စွာဘုရားကအချင်းချင်းမေတ္တာတရားတွေချက်နွယ်စေခြင်းတို့ခွင့်ပန်တဲ့ယဉ်ကျေးမှုကိုတရားဟောတဲ့အလုပ်လုပ်တာတောင်မှခွင့်ပန်ပြီးမှလုပ်ပါလို့မြတ်စွာဘုရားကမင်ကြားတော်မူခဲ့တယ်ကဲဘုန်းကြီးတို့ယနေ့စစ်ကြည့်ကြစို့ဘုန်းကြီးတို့တရားဒဂမတွေအိမ်ဒီမှာအလုံးမိပဝန်းကျင်အိမ်ဒီမှာရောတတိထားပြီးစုံစမ်းကြည့်ဘလောက်တည်ရင်ကျေးမှုနေသွားပြီလေဘုန်းကြီးတို့တကယ်ကျင့်သုံးရမှာကသာသမီတယောက်ကဟိုဘက်အိမ်ကိုသွားမယ်ဟိုဘက်အိမ်ကိုသွားမယ်အကြောင်းခွင့်ပန်ရတယ်ဒါမှလိုတဲ့အချိန်မှာခေါ်လို့ရတာဒါမှမဟုတ်ကြောင်းသွားတော့မယ်ဆိုရင်လေကြောင်းသွားမယ်အကြောင်းပန်ပြောရတယ်မိဘဖြစ်တဲ့လူကလည်းပဲဇနီးတွေကသွားမယ်ခင်ပွန်းတွေကိုပန်ပြောရတယ်ခင်ပွန်းတွေကသွားရင်ဇနီးတွေကိုပန်ပြောရတယ်ဘယ်ချိန်မှသွားမယ်ဘယ်ချိန်လောက်ပြန်ရောက်နိုင်တယ်အကြောင်းရှိရင်ဘယ်မှာဖုံးဆက်လိုက်ပါဒါဘုန်းကြီးတို့မေတ္တာတရားရဲ့သင်္ကေတလေးတွေဇနီးမောင်နှံနှစ်ယောက်လုံးသွားမယ်ဆိုရင်အိမ်မှာတာဝန်ရှိဆုံးပုဂ္ဂိုလ်သို့မဟုတ်အကြီးဆုံးသားသမီးကိုပန်ပြောပြီးတော့တို့ဘယ်သွားမယ်အကြောင်းကိစ္စရှိရင်လမ်းပြောပါဒီလိုခွင့်ပန်တဲ့ယဉ်ကျေးမှုလေးတွေကျင့်သုံးရမယ်တဲ့ဒါပေမဲ့ဘုန်းကြီးတို့စဉ်းစားကြည့်ဒီလိုယဉ်ကျေးမှုတွေမိမိတို့မြန်မာလူမျိုးတွေဗုဒ္ဓဘာသာဝင်တွေရဲ့အိမ်တိုင်းအိမ်တိုင်းမှာပ
ဘလောက်နေသွားပြီလေဒီယဉ်ကျေးမှုလေးကိုလေဘုန်းကြီးကကျင့်သုံးစေခြင်းနဲ့မြတ်စွာဘုရားဖြစ်စေခြင်းနဲ့ယဉ်ကျေးမှုသို့တော့ဘုရားရှင်ရဲ့တပည့်ဆိုတဲ့ဗုဒ္ဓဘာသာဝင်ကြီးကျင့်သုံးမှုအားနည်းနေတယ်အိမ်တိမ်သွားရင်ဘသူပဲသွားလဲမသိဘူးမင်းတို့ဖြေပဲသွားလဲခုနကရှိတာပဲခုတော့ဘယ်ရောက်သွားမှမသိဘူးဒီလိုအိမ်မျိုးဟာမေတ္တာတရားတွေစိတ်သုံးပြီးတော့ဂါရဝတရားတွေစိတ်သုံးနေပြီးတော့မင်္ဂလာမဲ့သွားတဲ့အခြေအနေတိရောက်သွားတတ်ပါတယ်ဒါလေးတွေကိုလည်းဘုန်းကြီးလက်ဆင့်ကမ်းပေးစေခြင်းနဲ့ဘုန်းကြီးတို့သာသနာမှာလည်းပဲတန်ခါတော်ရှင်မြတ်တွေနေတဲ့ကျောင်းတိုက်တွေမှာလည်းဒီယဉ်ကျေးမှုတွေတော်တော်အားနည်းသွားပြီမြတ်စွာဘုရားကတရားဟောတဲ့နေရာမှာတောင်းမှခွင့်ပန်ပြီးမှဟောပါဒါမျိုးမြတ်စွာဘုရားကပြည့်ညတ်တော်မူခဲ့တယ်ဒါ ਈ မဲ့လို့ဘုန်းကြီးတို့သာသနာမှာလည်းပဲတပည့်သွားတဲ့အခါဆရာသမားကိုမလျှောက်ဆရာသမားသွားတဲ့အခါတပည့်ကဘယ်သွားမှမသိဒီလိုကြောင်းထိုက်တည်ပေါ်များလာပြီဒါသည်သာသနာစီပင်နေတာလားဘုရားရှင်ရဲ့အဆုံးအမသာသနာကြီးကွယ်ပြောင်းနေတာလားဒါလေးတွေကိုဘုန်းကြီးကစဉ်းစားစေခြင်းနဲ့ဒါကြောင့်မို့ဒီခွင့်ပန်တဲ့ယဉ်ကျေးမှုကိုလည်းပဲအလုတ်ကွင်းမှာဆိုလို့ရှိရင်ဆရာနဲ့တပည့်တပည့်ကဆရာကိုပန်ကြားတယ်လို့ဆရာလည်းတပည့်ကိုလေးလေးစားစားပန်ကြားရတယ်ဘုန်းကြီးတို့ဒီကြောင်းတိုက်မှာဆိုရင်ခုစားဖြည့်သွားတယ်ဒါမှမဟုတ်မန္တလေးမှာမျက်စီသွားပြခြင်းနဲ့မျက်မှန်လှုပ်သွားခြင်းနဲ့ဘုန်းကြီးကိုအသွားရောပြန်ရောပန်ပြောရတယ်။ဘုန်းကြီးကိုယ်တိုင်တရားဟောသွားမယ်စွန့်စားသွားမယ်ဆိုရင်အနည်းဆုံးစွန့်ချသွားရောဘုန်းကြီးကိုဘုန်းကြီးကဘယ်အိမ်ကိုစွန့်စားသွားမယ်ဘယ်ချိန်လောက်ရောက်မယ်ဘုန်းကြီးကပန်ပြောရတယ်။ဒါပြန်ပါလေမေတ္တာတရားတွေရှက်နယ်ပြီးတော့ကျက်တည်မင်္ဂလာရှိတာတဲ့။အဲ့တော့ဘုန်းကြီးတို့ဒီဖိမ့်မှန်တဲ့ဒီခွင့်ပန်တဲ့ယဉ်ကျေးမှုလေးပဲဘုရားရှင်ကသိပြီးတော့ဖြစ်စေခြင်းသာဒါပေမဲ့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေမှာဒီယဉ်ကျေးမှုတွေအားနည်းသွားခဲ့တဲ့အတွက်ဒီယဉ်ကျေးမှုတွေကိုလည်းပဲလက်ဆင့်ကမ်းအမွေဆိုတဲ့သဘောနဲ့ကိုယ့်ရဲ့မျိုးဆက်တွေကိုမျှဝေပေးပါလို့တိုက်တွန်းပါတယ်။အဲ့တော့သူများပေးခြင်းဘာလို့မလဲ။ကိုကရှိအောင်ကြိုးစားကို့မရှိဘဲနဲ့သူများပေးလို့ဆိုတာမဖြစ်နိုင်တဲ့ကိစ္စတစ်ခု။ဒါကြောင့်မို့ကိုယ်တိုင်ကဒီခွင့်ပန်တဲ့ယဉ်ကျေးမှုကိုလက်တွေ့ကျင့်သုံးပါကျင့်သုံးပြီးတော့ကိုယ့်ရဲ့မျိုးဆက်တွေတပည့်တွေကိုလည်းပဲဒီရင်ကျင်းမှုအမွေလေးကိုပေးပါယခုလည်းပဲနိုင်ငံရေးလောကမှာမလုပ်မဲဆိုတာပွင့်လင်းမြင်သာအောင်ချပြပါဒါတွေကပန်မပြောတဲ့ကိစ္စတွေကိုလုံးချင်ရလုပ်နေတဲ့အတွက်တိုင်းပြည်အုပ်ချုပ်တဲ့သူတွေနဲ့ပြည်သူပြည်သားတွေကြားထဲမှာပြဿနာတက်နေတယ်ဆိုတာပွင့်လင်းမြင်သာမှုမရှိလို့တနည်းအားဖြင့်ခွင့်ပန်တဲ့အလေးမရှိလို့တဲ့ဒါကြောင့်ခုဘုန်းကြီးတို့လေဗရောင်းတောင်းတို့ဒီလိုပြဿနာတွေတက်နေတာဒီရင်ကျင်းမှုချိုယွင်းနေတဲ့အတွက်ဖြစ်သွားတာပါဒါလေးကိုဘုန်းကြီးလက်ဆင့်ကမ်းဝေဖြစ်နေဒုတိယအနေနဲ့ဟောပါတယ်ဒါလေးကိုလက်ဆင့်ကမ်းဝေဖြစ်နေပေးအောင်ပေးနိုင်အောင်ကို့မှာပထမဆုံးရှိအောင်ကျင့်သုံးပေးပါလို့တိုက်တွန်းပါတယ်နောက်တတိယယဉ်ကျေးမှုအမူအရာဘာလဲဆိုတော့ဘုန်းကြီးပြောချင်တာကဖိမ့်မှန်တဲ့ယဉ်ကျေးမှုတဲ့ဒါလည်းပဲဘုန်းကြီးတို့ဗုဒ္ဓဘာသာဝင်ကြီးရဲ့နှလုံးသားမှာဒီအဆုံးအမလေးကင်းပြောက်နေကြတဲ့ကြပါတယ်ဒါလေးကိုဘုန်းကြီးပြောမယ်ဘုရားရှင်တာဝတိပီဇေတဝန်ကျောင်းမှာတရင်သုံးတော်မူတဲ့အခိုက်မှာကိုသလတိုင်းနဲ့ဇနဘုတ်တစ်ခုမှာကျောင်းတစ်ကျောင်းမှာနေကျဲတန်ဃာတွေကဝါဆိုကြတဲ့အခါသူတို့ဘာလုပ်ကြလဲဆိုတော့တို့ညီညွတ်အောင်ချမ်းသာအောင်ဘယ်လိုနေမလဲဆွမ်းကွမ်းပေါ်အောင်မပင်မအောင်ဘယ်လိုနေမလဲဆိုပြီးတော့နေကြတော့သူတို့ကအချင်းချင်းစကားမပြောကြအောင်တဝါတွင်လုံးဘာကြောင်းမှစကားမပြောကြဘူးလူတွေထင်ကြီးအောင်လို့လည်းဖြစ်ကောင်းဖြစ်နိုင်တာပေါ့ဆွမ်းကွမ်းမပင်ပန်းအောင်ဆိုတဲ့ရည်ရွယ်ချက်လေးလေးပါတယ်ဒီလိုနဲ့သူတို့တရင်ကျွတ်တော့မြတ်စွာဘုရားထံသွားကြတော့မြတ်စွာဘုရားနဲ့အလပန္လသနာပကျမ်းမာရေးကြောင်းလေးတွေဘုရားရှင်ကမေးပြီးတော့ညီညွတ်ညွတ်နေကြရဲ့လားမေးတော့နေကြတဲ့အကြောင်းချမ်းသာစွာနေကြတဲ့အကြောင်းမေးပြီးတော့သူတို့ရဲ့ကျင့်စဉ်ကိုမေးတော့တပါးနဲ့တပါးလုံးဝစကားမပြောတဲ့အကျင့်ကိုကျင့်နေပါတယ်ဆိုတော့မြတ်စွာဘုရားကအဲ့မှာဘလို့မိန်တော်မူလဲဆိုတော့ဟောဒီမောဃပုရိသမောဃပုရိသဆိုတာမဖို့မမိအချီးနှီးသောအလကားကောင်းတွေဒီလိုတိတ်ပဲမျိုးဟောဒီမဖို့မမိအချီးနှီးသောအလကားယောက်ျားတွေဟာချမ်းချမ်းသာသာမနေရပါပဲလျက်ချမ်းချမ်းသာသာနေကြတယ်လို့ဝန်ခံကြတယ်ตาကောင်းတွေရဲ့နေခြင်းနဲ့တူးစွာနေကြပါလျက်သိုးတွေရဲ့နေခြင်းနဲ့တူးစွာနေကြပါလျက်ရန်သူတွေနေကြတယ်လို့နေကြပါလေချမ်းချမ်းသာသာနေကြပါတယ်လို့ဝန်ခံကြတယ်။ဟောဒီမောဃပုရိသဆိုတဲ့မဖို့မမိအချင်းဤသောယောက်ျားတွေဟာလူအားတွေရဲ့အကျင့်ဖြစ်တဲ့ဒိဋ္ဌိတွေရဲ့အကျင့်ကိုဘာကြောင့်များကျင့်သုံးကြတာလဲ။လူအားတွေရဲ့အကျင့်နဲ့တယောက်နဲ့တယောက်ဒ
တရားအထုတ်တာမဟုတ်ဘဲနဲ့စကားမပြောဘဲနေတဲ့ခြင်းဟာလူအားတွေရဲ့အကျင့်၊သားကောင်းတွေရဲ့အကျင့်၊တရိစ္ဆာန်တွေရဲ့အကျင့်၊သူတွေရဲ့အကျင့်၊ရန်သူတွေရဲ့အကျင့်ဆိုပြီးမြတ်စွာဘုရားပြင်းပြင်းထန်ထန်ကြည့်ရဲ့ရှုံချတော်မူပြီးတော့အဲ့ဒီမှာတရင်ကျုပ်လို့ရှိရင်ဖိမှန်ရမယ်ဒါကိုဘုန်းကြီးတို့ပဝရဏဘွဲလို့ပြောရတာဘုန်းကြီးတို့တရင်ကျုပ်လာပြင်းနေမှာတန်ဃာတွေပဝရဏဘွဲဆိုတာအဲ့ဒီကနေဖြစ်ပေါ်လာခဲ့တာတစ်ပါးနဲ့တစ်ပါးစကားမပြောလို့မြတ်စွာဘုရားကဖိမှန်ရမယ်တဲ့ဘလို့လဲဆိုတော့အကြီးဆုံးမထေရနဲ့အငယ်ဆုံးမထေတိသင်္ကန်းကိုလက်ကတော့တင်းလက်အုပ်ချီဆောင်းချောင်းထိုင်ပြီးတော့တန်ကံပန္တိဘဝရီမိဒိဋ္ဌိနာဝါသူတေနာဝါပဋိသင်္ကာယဝါဝရန္တုမံအာယတမံတော်နုကံမံဥပါဒါယပတံတော်ပဋိကရိတာမိတန်ဃာကိုကိုယ့်ကိုယ်ကိုအနှံလိုက်ပါဖိမှန်လိုက်ပါတဲ့တန်ကံပန္တိဘဝရီမိဒိဋ္ဌိနာဝါသူတေနာဝါပဋိသင်္ကာယဝါတန်ဃာတော်ရှင်မြတ်တို့ဖေဟာတပည့်တော်ဟာတန်ဃာတော်ကိုဖိတ်မှန်ပါれကိုကိုကိုအနှံပါれမြင်ခြင်းအပြင်ဖြစ်စီကြားခြင်းအပြင်ဖြစ်စီယုံမှားခြင်းအပြင်ဖြစ်စီအပြစ်ရှိခဲ့တပည့်တော်ကိုဆုံးမပါဖိတ်မှန်ပါれတပည့်တော်ကိုကိုအနှင်းပါれဝရန္တုမံအာယတမံတော်နုကံပံဥပါရာယအရှင်ဖျားတို့နေနဲ့တပည့်တော်ကိုတနာသောအပြင်ဆုံးမတော်မူပါပတန်တော်ပရိကရိတာမိအပြစ်တွေကိုတွေ့မြင်ခဲ့ရင်တပည့်တော်ကူစားပါမယ်ဖေဟာဒါမျိုးဖိတ်မှန်ပါမဖိတ်မှန်လို့ရှိရင်အာဘတ်တင်စေဆိုမြတ်စွာဘုရားကအာနာတော်နဲ့ကိုမိန့်တော်မူခဲ့တာအဲ့တော့ဖေဟာရှင်ကိုယ်တော်မြတ်ကမထေကြီးရနေစပြီးတော့ယဟန်ငယ်အဆုံးထိတရင်ကြိုလာပြင်းနေမှာတစ်ပါးနဲ့တစ်ပါးဖိတ်မှန်ပါမြတ်စွာဘုရားဘာဖြစ်လို့လဲအညာမညာနုလောမတာတဲ့ဒီလိုဖိတ်မှန်လို့ရှိရင်အချင်းချင်းဆုံးမဖို့တင့်လျော်သွားတယ်ကိုယ့်ကိုဖိတ်မှန်ထားတော့အခြားသူကအပြစ်မြင်အလွယ်တကူပြောဆိုတော့အပြစ်တွေဘုန်းကြီးတို့ကင်းပြောက်သွားနိုင်တယ်အာဘတ်တွေစင်ကြယ်သွားနိုင်တယ်အာဘတ်စင်ကြယ်သွားရင်ဝီနည်းတရားကိုရှေ့တန်းတင်ရရောက်တယ်ဝီနည်းတရားရှေ့တန်းတင်သာသနာတော်ကြီးတည်မှာပေါ့သာသနာတော်ကြီးအတွန်းရှေ့သွားမှာပေါ့အဲ့တော့မြတ်စွာဘုရားကတစ်ပါးနဲ့တစ်ပါးတပည့်တော်အပြစ်ရှိရင်မိန့်ပါဗျာတပည့်တော်ရှင်ဘုရားထောက်ပြတဲ့အပြစ်တွေကိုတွေ့ရင်ကျင့်သုံးလိုက်နာပါမယ်ရှောင်ကျင်ပါမယ်ရှင်ဘုရားတပည့်တော်ကိုမြင်ခြင်းအပြင်ဖြစ်စီကြားလို့ဖြစ်စီယုံမလို့ဖြစ်စီတပည့်တော်ကိုဆုံးမဩဝါဒပေးပါတပည့်တော်လိုက်နာကျင့်သုံးပါမယ်ဆုံးမပါအဲ့တော့တပည့်တော်ရဲ့အပြစ်ကိုမြင်အောင်ပြနိုင်ခဲ့ရင်တပည့်တော်ကိုကိုကိုကျင့်သုံးပါမယ်ရှောင်ကျင်ပါမယ်ဒီလိုလေးတွေဝန်ခံတဲ့စကားကူစားပါမယ်ဒါကိုဘုန်းကြီးတို့ပဝါရဏဘွယ်လို့ဒီလိုခေါ်ရတာအဲ့တော့ဖုရားရှင်ရဲ့ဆန္ဒတော်ကတပါးနဲ့တပါးအပြစ်ရှိရင်ဆုံးမဖို့ရဖိတ်မှန်စေခြင်းလေဒါမှအချင်းချင်းပြောဆိုရတာလွတ်လပ်တယ်ဖိတ်မှန်ထားတော့ပြောရတာပိုကောင်းတာပေါ့ဒါဆိုရင်အပြစ်တွေကင်းသွားတယ်အာဘတ်တွေစင်ကြယ်သွားနိုင်တယ်ဝီနည်းကိုရှေ့တန်းတင်ရရောက်တယ်ဝီနည်းကိုရှေ့တန်းတင်ရင်သာသနာတော်ကြီးအတွန်းရှေ့သွားနိုင်တယ်ဒါမြတ်စွာဘုရားရဲ့ဆန္ဒတော်ဒါပေမဲ့လို့ဘုန်းကြီးတို့သာသနာတော်မှာယနေ့အချိန်မှာဒီလိုဖိတ်မှန်တဲ့ယဉ်ကျေးမှုဘလောက်ရှိပါသေးတယ်လဲဆရာသမားတို့တပည့်တွေအရှင်ဘုရားတပည့်တော်ကိုအမြင်မတော်ရင်ဆုံးမပါရှေးတုန်းကဒါလေးတွေဖိတ်မှန်ကြတယ်ခုခေတ်မှာပျောက်ဆုံးသွားပါပြီအဲ့တော့အိမ်မှာလည်းပဲဒီလိုပွဲမျိုးလေးတွေလုပ်ပေးရင်ကောင်းတယ်သားသမီးတွေကိုလေးထလေးတွေအပြင်းမြင်ဆုံးမပါဒီလိုစိတ်ပါလက်ပါမိဘတွေကိုတောင်းမှန်တဲ့အလေးလေးတွေမိဘတွေရဲ့လည်းသားသမီးတွေကိုဖွင့်ပေးရတယ်တို့ရဲ့မတင့်တော်တဲ့မှားယွင်းတဲ့ဟာလေးတွေရှိရင်ထောက်ပြပါတို့လည်းပဲမှားတတ်တာပဲတို့လည်းပြင်မှာပေါ့ရင်းရင်းနှီးနှီးဒါမျိုးလေးတွေပြောဆိုဆွေးနွေးတာဒါဖိတ်မှန်တဲ့ယဉ်ကျေးမှုလို့ခေါ်တယ်ဒီဖိတ်မှန်တဲ့ယဉ်ကျေးမှုဘလောက်ထိကွဲပြောက်နေလဲတခါတရံသတင်းစာတွေထဲမှာဖတ်ရတယ်ဆရာမဟုကြောင်းသားဖြစ်တဲ့သူကတရားပြန်ဆွဲတယ်တရားပြန်ဆွဲတော့ဆရာမတွေကဘလို့လုပ်ပြီးတော့ဒီကြောင်းသားကိုဆုံးမရဲတော့မှလဲအဲ့တော့ဖြစ်ကြီးရတဲ့မျိုးဖြစ်သွားတယ်ဆရာမတွေရဲ့ချိုးယွင်းချက်လည်းပါကောင်းပါနိုင်တယ်လို့တပည့်တွေသာသမီတွေရဲ့ယဉ်ကျေးမှုခွင့်ပန်တဲ့ယဉ်ကျေးမှုဖိတ်မှန်တဲ့ယဉ်ကျေးမှုကိုပြက်ကိုမြင်ရင်ဆုံးမပါဆိုတဲ့ပြူပြူငါငါဝမ်းပန်းတတဖိတ်မှန်တဲ့ယဉ်ကျေးမှုတော်တော်ကြီးကိုပျောက်ကင်းနေအဲ့တော့ဘုန်းကြီးတို့ဒီမှာတော့ထိုက်တဲ့လောက်ကလေးရှိသေးတယ်ဘုန်းကြီးကိုယ်တိုင်ကလည်းပဲပါလဲဆိုတော့ဒီဘုန်းကြီးတို့အနေနဲ့တန်ဃာတွေကိုဆုံးမဩဝါဒပေးတဲ့အခါလွန်ခဲ့တဲ့62ခုနှစ်လောက်ကစပြီးတော့ကြောင်းတိုက်တီထောင်ကလေးကဘုန်းကြီးလည်းပဲမှားနိုင်ပါတယ်တကယ်လို့ဘုန်းကြီးဆုံးဖြတ်ချက်ပြောဆိုချက်မှားယွင်းခဲ့လာပြီးတော့ထောက်ပြပါ
အဲထောက်ပြလို့ဘုန်းကြီးမှားတယ်လို့သိရင်ပြန်ပြီးတော့တောင်းမှန်ပါမယ်ဒါဘုန်းကြီးကဖိတ်မှန်ထားတဲ့တန်ခါးတွေကိုခုမှမဟုတ်ဘူးကျောင်းတိုက်တီထောင်ကလေးက62ခုနှစ်လောက်ကလေးကဘုန်းကြီးနေနဲ့ဒါတန်ခါးတွေကိုဖိတ်မှန်ခဲ့တာအဲ့တော့ပြန်ပြီးတော့ပြောတဲ့မယုံမသေးလို့တဲ့ဒီလေ့ကျင့်တော့မလုပ်နဲ့ဒါပေမဲ့လို့ဘုန်းကြီးကိုမှာယွင်ခဲ့လာပြီးတော့အကြောင်းပြပြီးတော့ဒါကြောင့်မှားနေပါတယ်အကျိုးကြောင့်လည်းရှောက်ပါဘုန်းကြီးမှားမှန်းသိရင်ဘုန်းကြီးပြန်ပြီးတော့တောင်းမှန်ပါမယ်ဒါမျိုးလေးဘုန်းကြီးကဖွင့်ပေးထားတယ်ဒါပါလဲဆိုတော့တပည့်တွေကိုဘုန်းကြီးအနေနဲ့ပြန်ပြီးတော့ဖိတ်မှန်တာမြတ်စွာဘုရားကဒါမျိုးဖြစ်စေခြင်းတာသို့တော့ဘုန်းကြီးတို့သာသနာမှာဒီရင်ကျင်းမှုတွေဘလောက်ကြောက်ွယ်သွားပြီလဲဒါကြောင့်ဒီရင်ကျင်းမှုတွေကိုလက်ဆင့်ကမ်းဝေဖြစ်နေဒေါက်တာရဲလင်းတို့မိသားစုရောခုတရားနာနေတဲ့ဓမ္မမိတ်ဆွေမိသားစုတွေရောလက်ဆင့်ကမ်းမှာလက်ဆင့်ကမ်းဖို့အတွက်ပထမကိုယ့်ကိုယ်ကိုရှိအောင်ကြိုးစားပါရှိမှပေးနိုင်တာလက်ဆင့်ကမ်းနိုင်တာဒါလေးကိုဘုန်းကြီးတတိယဖိတ်မှန်တဲ့ရင်ကျင်းမှုဆိုတဲ့အနေနဲ့ပြောပါတယ်နောက်ဆုံးရင်ကျင်းမှုလေးကိုတော့အကျဉ်းချုပ်ပြောမယ်ဒါကဘာလဲဆိုတော့ဝန်ချတောင်းမှန်တဲ့ရင်ကျင်းမှုတဲ့ဝန်ချတောင်းမှန်တာကိုယ်မှာပြည့်စုံသွားရင်ပြန်ပြီးတော့ကြောတာဒါလေးရတော့ဩကာသကြောကျိုးလေးကိုစိတ်ပါလက်ပါရှစ်ခိုးတဲ့အလေးရှိရင်ဒါလေးကကောင်းပါတယ်ဩကာသကြောကျိုးထဲမှာဘာပါလဲဆိုတော့ကာယကံဝစီကံမနောကံတွေနဲ့ပြင်မာခဲ့ရင်ထိုပြစ်တွေပျောက်ပါစေခြင်းကြောင့်ရှစ်ခိုးပူဇော်ဖူးမြော်မှန်လျှော့ကြောပါတယ်ဒီအဓိပ္ပာယ်လေးပါတယ်အဲ့တော့ဒီဘုန်းကြီးတို့ဒီဝန်ချတောင်းမှန်တဲ့ယဉ်ကျေးမှုလေးကိုရှင်သန်စေခြင်းပါတယ်ဆိုရင်ကိုကိုတိုင်းလေးပဲဩကာသကြောကျိုးရှစ်ခိုးတဲ့ကကြလို့ဝတရားရဆိုရမလို့ပဲနဲ့စကလုံးတိုင်းစကလုံးတိုင်းကိုတည်တည်ချာချာစူးစိုက်ပြီးတော့စိတ်ပါလက်ပါနဲ့ရှစ်ခိုးဝန်ချတောင်းမှန်ကြတော့ပါကိုယ့်ရဲ့မျိုးဆက်တွေကိုလည်းပဲဩကာသကြတော့ကျူကိုဝချီတန်းကြီးမဆိုပဲနဲ့စိတ်ပါလက်ပါရှစ်ခိုးတောင်းမှန်ကြတော့ခိုင်းပါဒါဆိုရင်ဘုန်းကြီးတို့အပြစ်တရားကြီးနေရင်ပျောက်သွားနိုင်ပါတယ်ငယ်နေလို့ရှိရင်ပျောက်သွားပြီးတော့ကြီးနေရင်ပေငယ်သွားနိုင်ပါတယ်တဲ့ဒါဘုန်းကြီးတို့ဖျားရှင်ဖြစ်စေရင်လည်းယဉ်ကျေးမှုမြတ်စွာဘုရားကအရှင်ဒီဝရက်ကိုယဟန်ပြုပေးတာဘာဖြစ်လို့လဲအဲ့ဒီဝန်ချတောင်းမှန်တဲ့ယဉ်ကျေးမှုကိုကျင့်သုံးစေခြင်းလို့မြတ်စွာဘုရားကသင်ခန်းဝတ်ပေးတာအရှင်ဒီဝရက်ကလူဘဝနေလေမြတ်စွာဘုရားစော်ကားမှာတက်ဖြတ်မှာပဲယဟန်ဝတ်လည်းပဲတက်ဖြတ်မှာစော်ကားမှာပဲဒါပေမဲ့လို့လူဘဝနဲ့နေလို့ရှိရင်ဝန်ချတောင်းမှန်တဲ့ကြောပွင့်ရာသူ့စိတ်နှလုံးသားအသိဉာဏ်နုနေတဲ့အတွက်ယန္နာသုံးပါးနဲ့ဝေးတဲ့အတွက်လုပ်ဖို့မလွယ်ဘူးယဟန်ပြုပေးလိုက်တော့ယန္နာသုံးပါးနဲ့နီးစက်တော့သူ့အပြစ်တွေကိုမြေမြူတဲ့အချိန်မှာပြန်တော်မူကနီးအချိန်မှာပြီးပြီးတော့ဝန်ချတောင်းမှန်တဲ့ကြောတဲ့ဒီဟာလေးကိုလှုပ်စေခြင်းလို့လှုပ်ဖြစ်အောင်လို့ဒီရင်ကျေးမှုကိုလိုက်နာစေခြင်းလို့မြတ်စွာဘုရားကယဟန်ပြုပေးခဲ့တာအဲ့ဒီဝန်ချတောင်းမှန်တဲ့ကြောရခဲ့ရတဲ့ကုသိုလ်ကံကြောင့်လည်းရှင်ဒီဝရကဘာတသိမ့်ကြရင်ပိစိကဗုဒ္ဓရဟန္တာဖြစ်ပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုသွားနိုင်တယ်တဲ့အကျိုးတွေအများကြီးရသွားခဲ့တကယ်လို့လူဘဝနဲ့နေလို့ဝန်ချတောင်းမှန်တဲ့အလုပ်ကိုမလုပ်ဖြစ်ခဲ့ဘူးဆိုရင်နိဗ္ဗာန်ဆိုတာရှင်တည်ဝတဲ့အတွက်ဘယ်တော့မှရမယ်ဆိုတာဗျာဒိတ်ရမှာမဟုတ်ပါဘူးတေချာတဲ့မှုတစ်ခုဖြစ်သွားမှာမဟုတ်ပါဘူးအခုနိဗ္ဗာန်ရဖို့တေချာသွားတယ်ဆိုတာအဲ့ဒီဝန်ချတောင်းမှန်ကြောတဲ့ရင်ကျေးမှုကြောင့်တဲ့ဒါကြောင့်မို့ဩကာသကြောကျိုးရှစ်ခိုးပူဇော်ကြောတဲ့အခါမှာမိမိတို့ကိုယ်တိုင်လည်းပဲစိတ်ပါလက်ပါနဲ့စကလုံးတိုင်းစကလုံးတိုင်းကိုတည်အောင်ကြိုးစားပြီးတော့စိတ်ပါစွာနဲ့ရှစ်ခိုးပူဇော်ကြောပါဘုန်းကြီးတို့ကိုယ်တိုင်လည်းပဲဒီလိုပဲရန်ကုန်ကချမ်းမြေ့ဆရာတော်ကြီးမနစ်ကတုန်းကဘုန်းကြီးသွားပြီးတော့ဩကာသကြောကျိုးနဲ့ကြောခဲ့တယ်။ပြီးခဲ့တဲ့ကဆုံလာပြည့်ရန်ကုန်တိမ်သမုတ်ရောက်တုန်းကရွှေတကုန်းသာသနာရေးတာဆရာတော်ကြီးကိုလည်းပဲဩကာသကြောကျိုးနဲ့ရှစ်ခိုးပူဇော်ကြောခဲ့။ဒီဆရာတော်ကြီးတွေကဘုန်းကြီးငငယ်တုန်းကထိတွေ့ခဲ့ဘူးတဲ့။ချမ်းမြေ့တာမှာဘုန်းကြီးတရားစခန်းအနည်းငယ်ဝင်ခဲ့ဘူးတဲ့။ဒီတော့ဆရာတော်ကြီးတွေက80ကျော်90ကျော်တွေဖြစ်တော့ဘုန်းကြီးသွားပြီးတော့ဝန်ချတောင်းမှကြောခဲ့တယ်။ဒါပါဖြစ်လို့လေဒီရင်ကျေးမှုကိုလိုက်နာကျင့်သုံးတာအပြစ်ကင်းအောင်လို့ကြီးနေတဲ့ပြစ်တွေသေသွားအောင်သေနေတဲ့ပြစ်တွေပျောက်သွားအောင်လုပ်တာပါမန္တလေးမြို့မစိုးရင်တိုက်တဲ့ဆရာတော်နဲ့ရွှေကျင်တိုက်မကြီးဆရာတော်ဦးဝိစိတ်တာတို့ပြန်တော်မူတော့လေပဲဘုန်းကြီးရုပ်ကလက်ကိုသွားပြီးတော့ဝန်ချတောင်းမှကြောခဲ့ပါတယ်ဒီဩကာသကြောကျိုးနဲ့ပဲကြောခဲ့တယ်ဘာဖြစ်လို့လဲဆိုတော့ပျော်မဆူမတွေမြန်ရှိခဲ့ရင်ဒီပြစ်တွေကင်းပြောက်ပါစေဆိုဘုန်းကြီးကိုယ်တိုင်သွားပြီးတော့ဝန်ချတောင်းမှကြောခဲ့အဲ့တော့တက်ရှိတင်ရှားရှိတဲ့ဆရာတွေလည်းပဲလာလို့ရှိရင်ဘုန်းကြီးတို့ကြောတယ်တဲ့ဒါကြောင့်မို့ဒီဝန်ချတောင်းမှကြောတဲ့ရှင်ကြီးမှုလည်းပဲလက်ဆင့်ကမ်းဝေဖြစ်နေပေးနိုင်ကြပါစေအဲ့တော့သူများကိုပေးခြင်းဘာလို့မလဲကိုကရှိအောင်ကြိုးစားပါကဲဒါဆိုရင်ဘုန်းကြီးပေးခြင်းဟောခြင်းနဲ့လက်ဆင့်ကမ်းဝေဆိုတာထိုက်တဲ့လောက်ပြေဆုံးသွားပါပြီ
အတန်ကျဲဆက်နဲ့ဆက်တဲ့ယဉ်ကျေးမှုအမွေခွင့်ပန်တဲ့ယဉ်ကျေးမှုအမွေဖိမ့်မှန်တဲ့ယဉ်ကျေးမှုအမွေဝန်ချတောင်းမှန်တဲ့ယဉ်ကျေးမှုမွေတဲ့ဒီတရားတော်ကိုနာယူပြီးတော့နောက်မျိုးဆက်တွေကိုလက်ဆင့်ကမ်းအမွေပေးနိုင်မှုကိုယ်တိုင်ရှိအောင်ကြိုးစားနိုင်ကြပါစေကြိုးစားရင်ကြိုးစားရင်လည်းနှလုံးသားထဲမှာပါရမီတွေရင့်တန်ပြီးမညံပူညံဖြင့်နိဗ္ဗာန်ချမ်းသာမြတ်ကိုကိုယ်စီကိုယ်ငှတင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်း